ยาบายเนี่ยที่เรามันต้องทำอย่างนี้ต่อไปก็ตอนนี้ที่พระราชาบอกว่าต้องโกบาโกบาลูกอันดีเลยแล้วชิโมเป็นนโมตัดตาตรงนี้สุเฮียเจ้าคุณเราเนี่ยเสียเวสัจจะมาสู้ อรหันต์ยมนาลูตมงลูโรหีอยู่ชินเป็นลูดันดิจิเดลูบูดาทุกข์ขันยรามุดาเวทาตอตัมมาตัมมุดาตาติสสาลิเจตมะเสโกเลมะกะยียอดองนิมะเยอะงารามะจิงจะเมมะมินิโพโรดันยีโทริติรามุดาตาตอง ตัมมะภะคะวะโตบุญโญชะสุอังลังโตยะยะโตมะจิอิตริยะธัมมะสะติอะจยะคงโกวะนิจิตังโนมุโลทุญะสวะพะยากุรมยะจิอังอะหะติสะเลระจิตังยะเหติยะอาจังอะจะลุติ นาวลาซาติติเมชิยะเนบุตาโตเยซวายะมุอายติเรกะรุกะระวะปะนามะภิอุจะวันนาชะโคบายเมซวาเมยาปาลุตาลุตาลุธรรมดาเมเรนโบเรนนิมันปริยะหุสวะกุโล เทวาโมเดียรมยะกุลกังทั้งยังสามกตังเลยยกปลดังวิโรจิโอโกเฮียตังการุชินรมยะโดเลตระวะฮะโดนาโดเมปันติตังโกเยนิยะเนตโมเดตมุริตังการองโทตังการุติชินยะปังโนกุลกังอาสริยังเงินเดาเจสลิบวะกายนิจัง โทมาตนเนเปจินะมุจจะกุโลเสียตะกินจีตุชินโนกุละกังอาสริยะกะนะปริฏฐะตะมุปัสสะยะโกเทวะนัยยะติสะลิระตะมะมะนุภิเวทังต้องโยติยามุโรจิโกหอบ่อนุญาติตวะระมุกะโตเยโรโรเสกะมาปะนิฏะมุขุเสียโรเมยะจิกุละกัง ว่าอาศัยยินดามุขเสียรอบเยอุปนิธิโลกะตะเสนากามาตะจิรอเอเสยญุเนอองคันญุมะกุมปะตะนาธรรมหิตังกะจิไสมุติงาจ้องดอโยจั่วหยอกลาแก่เดะญาจิไรก็ไรกะมาป้องตุระก้องโลกะภิเตยะยีเออัญญายีเทศิญจะช่วยอยู่ต่อระมุตอ เดี๋ยวเชื่อว่านั่นจะเป็นเราไม่ต้องตัวยาเจ้าเจ้าเสียรอเสียกุลกังเสียกูจะมีแต่ทายุยเสียเจ้าเดียเสียหอดเดียเสียอารมณ์ก็จะเอาอินยาอิทธานะอิทธิวิทยาจิตเป็นปฏิบัติในเรื่องนี้ก็ห้องงานจะยังมีที่เดินที่ วันนั้นเมื่อในโยจูมังคุกะที่กูร้องไห้ไปเมียอาดิอาดิอาดิพยาธิยาทั้งหลายนั้นมีตัวมารองในตะกวะพยาธิเงินเจดูเชียงบ่งในกูร้องเจดูรอดูกูร้องนานรอดูกูพิ้งอุเมียโยจูมังกูช่วยสิกูปุจาปูมีอมาลาวรอย ยันนี่เดียวเวขันธ์นาจีสติมพ้นไปแล้วเนาะมาอีเดียวเวขันธ์นาจีอยู่ก็ไปหลุดขึ้นเอาละยาจีมาแล้วเวยะสวะพะยะทะคิงโกรธญาติปรินิพพานสังเวนอมุจีแล้วเนาะยะสวะพะยะโกรธญาติโหจาตัวเรามุเกเรตุเวนิอภิธรรมาธรรมขันธ์นามาชิตองมีเราเนาะโกพิพะยามิจีดีแล้วเนาะพะยาตารอตังการอชิญะตุดี
छाव चेंज आइने नंगाये नारी देवी यली देवों ते साउनी लारो मुगे जावा दी नंगारो सेवा रेते साउनारो मुगे रे फिर का पाली रोनी को थे इस रोजे का काम हाँ पाली जा मुगो चारों दिया जी दी पाली रोनी को नहीं लाती रो पाली रोनी को नहीं नहीं दी न्यामाले ना चिर का अनुनो टाइम ना ही न्यामालु ना ले लियो न्यामाले नहीं आते हो जा तो आरो मुगे वाली तो गे तो हो जा तो आरो मुगे रे दिन ना से न्या को ना का मजा मी दिन या आते हैं ये नहीं किया वो जी क्या योगी हो या ना जा रे अनुनो रगा ना मापाऊं तो रोको ना ते ते ये ले यो हो बन जा या मा दिले तो जाओ यारो भिया जी अदानो यारो भिया जी नियानो लुरी เสียรอบเนี่ยกูจะอิจิตราสิงห์โหจะอย่างนี้ขึ้นเนี่ยพญาฤาษีเราอยู่คงเล่นไหนจีรอหมู่บ้าพญาพญาฤาษีเราอินเลวะเลยอ่ะบกงเนี่ยแหละจีรอหมู่บ้าพญาพญาฤาษีเราอินเลวะเนี่ยตอนกองดงเนี่ยตอนละกองจีนี่สกาละมังกันสวาต้องปริศาตมุขะติสสาเวทนาเสียเนี่ยโหบ่งอยู่จะไหนจีรอเตียนดาจะเรราเนี่ยมาป้องตรอกองหนูมาแล้วเว้ย ขันธ์5นี้อธิเนกัยปิอิติยาวะเนี่ยมาเป็นแม่ใต้ภูมินี้บางนี้ในอย่าว่าสิไม่ใช่บ่เว้ยในบางนี้ในอย่าว่าสิอูดอนิดาเสดนาชีกันดาวะจะยามาติเลตอจอกเสียรอบยาจิตีละกุนตมาริกุนปัญญากุนปริยะกุนปริเวรากุนโนโกภิอินิอายฐานะกะกันตะมันตะอินโยไฉันนี้ที่จะบ่งสุเย ติกากามโมติมัสสาโรอติจาสิทธาวาสกังเทรมัชฌามุกะปาตุมุกังมีกายามะเปกังติกากามโมตีละตัมมาริจิญญาหะติกาโตวิจิรามุโกกรุไสจองจาจองจาญะโนละติภิเวไคมาสาโรกุเนเตมะเกกวะเปเทญญะจิเนจิญญะอะทุฏฐามุเปทะอะตอง อดิจจสิราวะสกอจานาตะตุชินิดุโลเตอุไลเลชินิโซยยอมเยมะไนมะทะไนออกสวะนันนิสะกะท้านจาเจวะระมุเปทะอะตอมะบงนิกายามะเปกอมุกกะหิอะภะติโกภะติจีทองนอมุเปตอเทรออะกะมะปันติฏะอะนันนะกะเวจีโตชินเสียรอบะยะจิติ ไม่เชื่อมโหบุลีกันเส้นเปลี่ยนอยู่ธรรมบ่ตุอัจจุโนอิมุกันนุกุปาตุมะเต็มไม่ช่วยเอาไถ่โกสามารอมุบาสิตรีปาหาตุมุมวะตบอตะกะมะเต็มไม่ช่วยเอาไถ่จองโกเกรอมุเลวะหาตุตุงางาหลุระกะจีญุไม่ท้องไหนเด้กะดีลงเจโลชิว ทำไมเหวี่ยงเสียรอชินตุเมียจีพะยาสาธุสาธุสาธุอาลุโลกธรรมปองกุรโหนุอรวาติยะไตมะทายิฉันตาดอริยะมุติฉันตาตัวนี้ไทยที่เตียะรู้อยู่ที่ตัวผิดงาจะเราไม่จะบาเลย ဒီနေ့ငံနိုင်ငံနန္ဒုမောကုပ္ပတနာတရားတဲ့ငံလုံးကနေပြန်ပွားကြီးဒီမရိတာကြီးတွင်တရားဝေကိုဥဒိဥဆောင်ပြုတယ်တောင်ကကြီးပဒမမောင်းနေမိသားစုနဲ့တကွာသာသုံးတော့အကျိုးဆောင်များဒီနေ့တရားနာရတဲ့တရားနာရတဲ့ အဲ့ဒီတာပေါင်းလို့အာဟာရဒါနလူတိုင်းရတဲ့ကျောင်းဝဲမိသားစုကျန်တန်ကျော်ကျောင်းကျောင်းနဲ့ဒါနာတိဖယ်ရီညာကိုယနေ့သူတန်းပြီးတော့တရားနဲ့ဆက်ဆက်တဲ့ဌာနကောင်းမှုကုသိုလ်ကြီးပြည့်တဲ့အလို့ရှင်အားလုံးတရားနာနေကြတဲ့အားလုံးတော့ဒါကမှအပေါင်းအားလုံးအနမတက်ကတန်တရာကတန်တနာမှာရှိလျားလာလိုက်ကြဟုံးကြီးတို့သူနဲ့သူတယောက်နဲ့တယောက်မတွေ့မကြုံမဆုံတဲ့လူမရှိ ဒီကဲကြောင့်ကဲထွက်ကြရတယ်ဘုဘုံမှာဖြစ်သည့်အလိုစွာ
ကိုကြီးတို့ကလည်းယနေ့အာလုံးတော်ဒကာဓမ္မတွေကိုဣဇရာရှင်အေကမဟာပါဏိတာမဟုတ်ဆရာတော်ပြေဟောကြားတော်မူတယ်ဣဇရာဒီကနာတော်များကိုနာကမှတ်တမ်းပြီးတဲ့မြတ်ပြန်လဲကြည့်တော့ဟောပေါ်ညွှန်ကြားပါရှိသည့်အတွက်ကြောင့်နကုလမာတာတို့နကုလပိတာတို့ထုံးနှလုံးမူရဖုန်ကြီးအာလုံးမပြန်တာပြိတ္တာကြီးကိုဟောကြားပြီးမယ်လို့ဘုန်းကြီးရှင်းဥစွာဟောခံလိုက်ပါတယ်နကုလမာတာနကုလပိတာထုံးဆိုတော့ ကြာဘူးတဲ့ပုဂ္ဂိုလ်ကတော့အကြောင်းမူမကြာဘူးတဲ့ပုဂ္ဂိုလ်ကဟာအောင်းနှောင်းဆရာတော့ဘာပြောသွားတာလဲနကုလမာတာနကုလပိတာဆိုတာဒါဒီတော့နည်းနည်းလေးဘုဒ္ဓတာလေးပေါ့ကြာဘူးတဲ့ပုဂ္ဂိုလ်ကနာဘူးထာမန်နှလုံးသွင်းမှာနကုလမာတာနကုလပိတာဆိုတဲ့တကယ်တော့အဖိုးကြီးဖွားကြီးတယ်ပေါ့ဘုန်းကြီးတို့မြန်မာလူတို့အသက်ကြီးနေတဲ့အဖိုးကြီးဖွားကြီးတယ်အဲ့ဒီအဖိုးကြီးဖွားကြီးတွေဟာရသ
ဖရာမြင်လိုက်ခါနဲ့ဒီပဲသိခဲ့မှာဝန်တာလို့ဘယ်လိုဝန်တာခြင်းနဲ့မှမတူဝန်တာလိုက်တာညီနေမှာခံစားတယ်ခံစားချက်ပေါ့သူတို့သိခဲ့မှာမြတ်စွာဘုရားတွေ့ရတော့မယ်ဆိုတော့ခွဲခွာနေတဲ့သားကြီးကိုပြန်တွေ့ရတယ်လို့ညီနေမှာအဲ့ဒီလိုပြောရှင်းနေကြအဲ့ဒါဖရာလေးကြွလာတာလေးမြင်လဲမြင်လဲကောဟာငါတို့သားကြီးလာပြီးငါတို့သားကြီးလာပြီးတခါတည်းပြင်းလို့မဆုံးပြောလို့မဆုံးပေါ့ဝန်တာလို့မဆုံးဘ
우주 대니래 발아자. 우리 대니 야네 발아로 바지올래서. 어머 힘포지 포지 야야 따다. 나로 동로가 들어왔다면 이제 소비야. 오늘날에 간호나나 연호나나 이제 이제 소비야 오면 두루가 따지기 바리네 야야 따다 소비로. 우리 대니 야네야 깨야. 자우 이제 소비야 우리 이제 뒤로 무대 가자로. 기다 야노 막깨야네 막깨야네. သူတို့ပြောတာအကြောင်းရှိတယ်ကွာဘယ်လိုအကြောင်းလဲလို့ဆိုရင်အဲ့ဒီနကုလမာတာနကုလပိတာဆိုတဲ့တရားကြီးတရားမကြီးတွေအဲ့ဒီရုပ်ကြီးတဲ့ပုဂ္ဂိုလ်ကြီးတွေဟာငါနဲ့တန်မြာမာလေးတဲ့ငါပါရမီရှိတဲ့ခါမှာဘုရားပေါင်း900တိတိတာဂိတော်ခဲ့တယ်တဲ့တရားမကြီးဘုရားပေါင်းဘယ်လောက်တော်ခဲ့တာလဲ ဘွားပေါင်း900တော့ခဲ့တယ်လို့မြတ်စွာဘုရားကိုလိုမြေကြီးဟောပါညွှန်ကြတော်မူခဲ့။ဒါဒီမဟုတ်သေးဘူးကွာတဲ့။အဲ့ဒီသူတို့ရဲ့ဦးကြီးဦးလေးကြီးတို့ကြီးတို့လေးကြီးအမကြီးတွေတောစားခဲ့တာလည်းပဲ။တယောက်တယောက်ကဘွားပေါင်း900ကြီးဆိုတော့တယောက်900ဆိုတော့တက္ကသိုလ်ကနေယောက်ဆိုတော့1000ပေါ့နော်။အဲ့ဒီတော့သူတို့ကဘွားသားကြီးတော်ခဲ့တာက900။နကုလမာတာတက္ကမကြီးနဲ့ဆက်ဆက်ပြီးတော့ဒါတော့လိုက် အဲ့လားမောင်းတော့လိုက်တူတော့လိုက်ဒီလိုတော့ဆက်လာကြတယ်ဘွားပေါင်း900နကုလပိတာကြီးမှလည်းဒီလိုပဲသာတော့လိုက်မတူတော့လိုက်ဒီကောင်မောင်းတော့တော့စတယ်အဲ့လိုဘွားတွေတော့ဆက်လာကြရင်းနှီးတော့ဘွားပေါင်း900ဆိုတော့အားလုံးတို့နဲ့ရင်းနှီးကြတဲ့ဘွားဘွားပေါင်း1900ရရှိတယ်တဲ့လောက်ရှိတယ်ဒီကောင်မောင်းလို့နင်းနင်းတော့ဘုံတော့အဲ့လောက်ကြီးအရင်ချာတာသမီအနေနဲ့တော့ဆက်လာကြတယ်ဘွားကတန်ရုံနေဆိုတော့ကုလူတွေလ
လူတို့စစ်ကြတာပေါ့ပတ်စံစက်တော့အခုမြန်မာပြည်တော်ကြီးသုံးရကြပါတယ်ပတ်စံစက်တွေပဲဘောတန်ကအလူတို့ဆက်လာတော့အဲ့ဒါကြောင့်မလို့အဲ့ဒီတန်ရောနေတဲ့ဖခင်မြင်တဲ့မြင်မဟာတာကြီးလာပြီတာကြီးလာပြီတာကြီးလာပြီတဲ့ဒီရုပ်ပြီးတော့ဒီလိုပြောတာမတားကြနဲ့ဟေးဆိုမြတ်စွာဘုရားကိုလိုမြတ်ကြီးကဒီလိုပိတ်ကြရဒါကြောင့်ဘုန်းကြီးကလည်းပဲယလိနကုလမာတာနကုလပိတာသုံးဖို့နှလုံးမူပြီးတော့ဒီကဓမ္မကိုဟောကြားမယ်ဆိုတာကဘုန်းကြီးရဲ့ဘဝကြီးကိုရဘုန်းကြီးသင်္မန်းဆောင်ရွက်ကြတယ်ဒီမှာကျူဆောင်ကြီးတော်မမောလုံးမိသားစုကြီးအားလုံးကဒီမှာကျူဆောင်ကြီးယလိလူချင်းလေးတရားနာတဲ့ပရိသတ်တွေဒီကဓမ္မတွေဘုန်းကြီးတို့ဘဝသာသနာမတော်တက်တဲ့ပုဂ္ဂိုလ်ရှိပါဘူးဘုန်းကြီးလားတော့ကောင်းပြောနေတဲ့စကားမဟုတ်ဘူးနော်ဘဝရဲ့ဖြစ်ခြင်းကြီးဟာအရင်ကလည်းပဲတော်ဆက်လို့တွေ့ရကြုံရလို့ရုပ်ခွလဲပဲဒီနေရာမှာလာပြီးတော့ကြည့်ရကြုံရမှုမရှိဘူးလားရှိပါတော့ဒီတန်ခါလည်းမဲ့ဆိုတဲ့ဒီလိုပဲဘဝတစ်ခုတန်ခါတစ်ခုမှဒီလိုပဲတွေ့ကြကြုံရဆောင်ရအောင်မယ်ဆိုတော့တန်ခါမတော်မဆက်တဲ့ပုဂ္ဂိုလ်မရှိဘူးဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒါကြောင့်ဘုန်းကြီးကလည်းပဲနကုလမာတာနကုလပိတာတို့နှလုံးမူ၍အင်းငါရဲ့မိဒီဖာရီဆွေရင်းမျိုးညီပေါ်ပေါ်မှရင်ယနေ့မြမနိုင်ငံမှာမဆုံးပေမဲ့ဩဒီနေရာမှာလာပြီးတော့မှကြုံရဆောင်ရတော့သူ့နဲ့သူ့မြေဒါရီပေါင်းကူပြီးတော့လာကြသည်တို့ကြောင့်မလို့ဒီမိတ္တာစေနာအာရုံထားရဖို့ကြီးရတယ်ယနေ့ဒီရာဒီစားတို့
ပေါ်ကြပြီမယ်ဆိုတာသင်္ကြန်မြစ်တာအပြည့်လို့ဒါဘုန်းကြီးကျဲနေတာပေါ့ဗောနော်ဒီစကားသုံးတဲ့ခါကျတော့အော်အောင်ဆန်းဆရာတော်တို့ဘုရားတောင်ပေါ်ရောင်ရုံးပြောကြပြီမထင်ပါနဲ့ဒါတစ္ဆာကဲဟောတယ်ကြီးဖြစ်ပါဘာကဲဟောတာလဲဒါကြောင့်တစ္ဆာတရားကိုဟောခဲ့တဲ့ဓမ္မတရားတွေဟာကိုဟောလို့လည်းမရသလိုလူဟောလို့လည်းမရပါဘူးတစ္ဆာဆိုတာပုံမင်းကြီးနဲ့ဟောတယ်ကြီးဖြစ်ပါအဲ့တော့ဒ
mi homa prisat mu ba jati tadia homa ma. E prisat mu ba jati tadia suraha. Ya gude ka di kari ma di sidi la di ari ba. Saria chile no? Perunia chile ale? Saria chile, saria chile. Y los payaco no le di puma chile di amo uno? Saria chile ari a ni ama ani ne chita vi me. Chile ari go topo ne ne bobo, bobo bobo no? Eri kabamo ma chile ni a ni a chile ma. Usani bada gale di piago ma topo ne mu. Hindu bada gale ma topo ne mu. Hala. Christian bada gale ma topo ne mu. Madu topo bi gale le suro. Bola nani di piari u topo dale. Dome di diari ga bola ga chule diamo u. Ne bolia bagi le. Chibida diari ni ama diari. Dugo. Ni ama diari si mi si niago leve. Duga ama tabu. Ma topo ne mu. No? Ero noga di ma kabama. Kitani ama boli. ทุกคนในนั้นก็บ่รู้แหละบุคคลไปสิเด้อเดี๋ยวนี้บ่รู้ว่าจะการมาได้กูเทบาตาวินนี่แหละเออบุคคลบาตาวินสุดแล้วแต่คาตะกากูอ่ะบุคคลบาตาวินสุดแล้วแต่คาที่อ่องบุญนี่น่ะก็สิได้บ่เนี่ยนะโตกระดากันบุญนี่แหละเล็กกับบามาไม่รู้หรอกล่ะผู้ใหญ่แล้วอะไรจะไปอ้าไม่อยากกูบ่แต่ถ้าก็กูสุดนี้นี่นี่อยู่อ่ะบ่นะว่าเนี่ยกูอ่ะบ่รู้บาตาสุดมาเนี่ยบุคคลบาตาสุดแล้วที่ฮะรู้เลยทีมากูไปแต่คาที่แท้จองนี่แหละปู่แม่อยู่เ
ဘုရားကြီးကြောက်ပြီဟောဒီတစ္ဆာတရားပရိစ္ဆာကုန်ပါတရားဒီဘုရားဘာသာလွဲလို့ဘယ်ဘာသာမှရှိတယ်ရှိပါဘယ်မှာမရှိဘူးလို့ဖြင့်ဘုရားဘာသာတရားဖြစ်ရတာဘုရားတရားဓမ္မတွေလိမ့်လာလာမြင့်လာလာမြင့်လာသူမြင့်တယ်ဆိုတာဘာတိမှမြင့်တယ်ပေါ့ဟောဟောဒီတစ္ဆာတရားပရိစ္ဆာကုန်ပါတရားမသိတယ်ကာလပါဘုရားဘာသာမကဘယ်ဘာသာဖြစ်နေကြမှာပဲတနည်းအားဖြင့်ပြောရင်အဲ့ဒီပုဂ္ဂိုလ်ဒီလူက
Sattaro apaya tadagaya tadi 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 เอ็นดีเอ็นดีอเปลีบาติดีเอ็นดีอเปลีบาโกเอ็นดีอเปลีบาโกอติโตอติโตปุคคุญญาอิปุคคุญญาอิอิเนเอ็นดีอเปลีบาติดีเอ็นดีอเปลีบาติดีเอ็นดีสุจิตามะสุจิตาโกปะมิโตปุคคุญญาอิอิเนเอ็นดีอเปลีบาติดีนะครับเอ็นดีอเปลีบาโกปะมิโตปุคคุญญาอิอิเนเอ็นดี ပစ္စာလေးကဘာတိရပုဂ္ဂိုလ်ကနေနေရင်ဒီပါတယ်လေအဲဒီပါအခုငယ်ရတယ်ပြီပါတယ်အရေးကြီးလို့နော်ဘလောက်ကယနေ့အထက်တန်းကြာကြာနေလမ်းလှလာဖြစ်ပြီပဲတရားဓမ္မတွေကိုကြီးတို့အငယ်တိုင်းသိပြီယနေ့တစ်ဖြည်းဖြည်းမနောက်နေပါဖြစ်သွားခဲ့တယ်ကိုကြီးဖြစ်သွားတော့ရအကြောင်းလေးခွန်ကြီးကနေပြောပြီးပြီဒါပြလက်ထက်ကတကယ်ဖြစ်နေတော့ခွန်ကြီးတို့ယုံနေပြောနေတဲ့ဇာတ်ဘုရားလက်ဦးချီးပြီးတော
ဒီလိုရှိဘူးလားဟုတ်ပါဘူးဒါမသိဘူးဟောအဲ့ဒီပဲသိနေတယ်နော်ဟောသစ္စာမသိတယ်ဆိုတဲ့ငါတို့ကအတော်ရှောက်ပြပေါ့ပါလေနော်သူကသစ္စာတရားဒီဘယ်ပါးသာမှရှိတယ်ဟုတ်ပါဘူးဘုရားဘုရားပါတော်ဘုရားပါတော်ဘုရားညွှန်နေတာမဟုတ်ဘူးနော်အဲ့လိုဆိုဘုရားပါတော်ဝင်တယောက်ရှင်းရင်ဘယ်တရားဒီမှာသိချရမလဲသစ္စာတရားဒီမှာသိချမယ်ဒါကြောင့်မို့သစ္စာတရားသိရင်တော့ဘုရားပါတော်သူကပို့ဖို့ဟာသိတရားက
ဒါကြောင့်မလို့ဘုန်းကြီးတို့တွေ့တဲ့ဓမ္မတွေကိုခုနပြောလို့ဒီကုဒ္ဒဘာသာနဲ့ကုဒ္ဒမိသားစုထုံးနှလုံးကြီးတကယ်စိတ်ရင်းစိတ်နေခြင်းဒီပါတရားမှာဒါပြောင်းထားကြတဲ့မြစ်တာမျိုးနော်အော်ကိုယ်ကြီးကမောင်မလေးတွေပေါ်မှာအကူကြီးပြောက်ဝဲအဲ့လားထားကြတဲ့မြစ်တာမျိုးမျိုးကိုအမြဲတမ်းတိုက်တွန်းတယ်ဘာသာရေးလို့ဘုလို့ကြာသားမှာဘာသာရေးလို့ဘုလို့ကြာသားမှာအဲ့လို့
နိဗ္ဗာန်ရဖို့ပြောနေတာမဟုတ်ဘူးเนาะနိဗ္ဗာန်ဆိုတာကဒီရက်ကစစ်တုပ်ပန်တဲ့အကျိုးများဖို့ပြောနေတာတပည့်ရတာကျုံတာပေါ့နော်ဒါလူလူငယ်တွေလည်းအထုဘူးဆိုင်ရဘာလို့ဘာသာရေးလို့လုပ်ပြီးဆိုလဲအနည်းလေးတရားဓမ္မတွေဘုရားရှိခိုးနေပြီဆိုရင်ဒါဘာသာရေးလို့မဖြစ်ဘူးလားဖြစ်ပါတယ်ပရင်းလေးစိတ်နေရောဘာသာရေးလို့မဖြစ်ဘူးလားတရားထိုင်ရင်တော့သူပြောကြမလို့တော့ဒီသစ္စာတရားတွေနိုင်ရင်သူပြောကြမလို့ဒီဘာသာရေးလို့ဘလို့ရတာမှာဆိုတာကဘာသာရေးလို့ကိုလူချင်းအားဖြင့်ဘုန်းကြီးတို့တမာတိတရားမရဘူးလားဟောတော့ဆိုတော့လမ်းသွားလို့ပဲဗုဒ္ဓဘာသာနဲ့သာမိဓမ္မဘာသာနဲ့သာမိတန်ခါလည်းနဲ့သာမိကိုပြုတ်သွားအောင်ဘုန်းကြီးတကားတော့အဲ့ဒီရဲ့ကုသိုလ်စိတ်ကလေးနဲ့သွားနေရင်မိမိရဲ့နှလုံးအိမ်မှာဒါဖရာတဲရနဲ့မတူဘူးလားဒါနှလုံးအိမ်မှာဖရာတဲနေတာနော်အဲ့လိုနှလုံးအိမ်မှာဖရာတဲနေရင်အဲ့ဒီပုံပေါ်ရဲ့ဘဝကြီးအောက်တန်းကဘရောမှာမကြောက်ဘုန်းကြီးတို့ကမ္မတရဓမ္မတိဉာဏ်နဲ့ဒီမှာနေနေပါပါဟိုရဲ့တဲချင်းထားပြီနော်သမထရသမထဉာဏ်မှာကောင်းလာလို့ကောင်းလာဖြစ်တယ်မကောင်းလာလို့ဟင်မကောင်းလာဖြစ်တယ်အဲ့ဒါပုံလေးကြီးလေးဒါကဘဒုကမှထွင်လို့မဟုတ်ဘူးနော်ကဗ္ဗနိယာမတရားကအလိုလိုရှိပြီလားသို့တော်ဘဒုကမဖော်နိုင်လို့ဘုရားကလည်းပြောပွင့်တဲ့ခါကျမှဒီဒေသနာတွေကိုဘုရားကိုယ်တော်ကြီးကတတ်မြင့်တဲ့ဉာဏ်နဲ့မြင်တော့ဟဲ့ကောင်းလာလို့ကောင်းလာဖြစ်တယ်မကောင်းလာလို့မကောင်းလာဖြစ်တယ်အဲ့ဒါသမထရသမထဉာဏ်ခေါ်တဲ့သူရောဘုရားကဒီလိုထုတ်ပေါ်ပေးတာဒါပေမဲ့လူပုဟောနေတဲ့တရားတွေဟာဘုရားပြမရှိတာကိုအတရရပါသေးတယ်ရှိနေရှိရပြီပေါ်လဲတဲ့ပုဂ္ဂိုလ်ရှိရလားဒါကြောင့်ဘုရားကခေါ်တဲ့ခါကျတော့မှဘုရားဟောတဲ့တရားဖြစ်တယ်ပေါ့နော်အဲ့တော့ဘုရားကကောင်းတာလို့ရင်ကောင်းတာဖြစ်တယ်မကောင်းတာလို့ရင်မကောင်းတာဖြစ်တယ်ဆိုတော့ဘုန်းကြီးတို့လူကြီးလူငယ်ဟာဘာသာရေးကိုမလုပ်ချင်လဲလုပ်အောင်လုပ်ချင်လဲလုပ်အောင်ဘုလို့ဘာသာရေးမှအတန်နဲ့ပြစ်ဆုတ်ပံမှလည်းပဲနေဖို့ဟလားအတွက်အချင်းချင်းလို့သေဖို့အတွက်လည်းအချင်းမပြေဘူးလားဘာသာရေးကိုမလုပ်လို့တတိလာလေးစာရင်းလေးဝေရေးကြမ်းမရေးစာရင်းလေးစီဝါရီလူငယ်ပြစ်တာတွေရှိတတ်တယ်ဒီဘဝမှာတော့အထက်တန်းကြကြမြေဓမ္မသာလာနဲ့ဘောတိုင်းကျွမ်းနိုင်တဲ့ဘဝမျိုးလို့ဖြစ်မှာပါသို့တော်လည်းအဲ့ဒီပုဂ္ဂိုလ်သစ္စာမသိဘဲနဲ့ဟိုဘက်ကိုဦးစားပေးရင်တင်တခြားရောက်မှလားအပင်ရောက်မှလားအချင်းချင်းပဲတောင်ပဲရောက်မယ်ဘောရပုံမင်းကြီးတဲ့ဖြစ်တတတော်အပါယတတ္တကိယတတိတာဆိုသစ္စာမသိတော့ပုဂ္ဂိုလ်မြိုက်နေမြိုက်နေပါပါလေတွေ့ပြီပါဆိုခွန်းနေနေနေနဲ့သာကြီးနေရွေးရေးကျမ်းမာကြီးနဲ့တခါလေပြန်လောင်ခတ်နေတဲ့ပုဂ္ဂိုလ်တွေသစ္စာနှလုံးသွင်းနေပါမလားဒါကြောင့်ခွန်းကြီးတို့တရားဓမ္မတွေသင်ပြရင်းနှီးတာခွန်းနဲ့ပြောရရင်တော့အခုအမေရိကန်အင်္ဂလန်စသဖြင့်တိုင်းကြီးကြီးကြီးမှာတကယ်အထက်တန်းရောက်ပြီးတော့လှုပ်ရှားနေတဲ့ပုံစံတွေတခါတခါကနားမိတာပဲ။အော်လည်းကြတော့ဒီတကားတော့တော်ကြီးရဲ့ဖြစ်ခြင်းရှိတယ်။သူပြည့်တယ်ပြောတာနော်အမှန်သာပြောတာ။ဘာလို့လဲဆိုတော့မိုးလင်းမှုတွေတခါတော့လှုပ်ရှားနေတာအချင်းချင်းကြီးရှိရလား။တော်သိတာပေါ့ဗျမသေးသေးလို့ပေါ့။ဆက်ကလေးကပြီးကလူပြောင်းမထင်မှာမဟုတ်ဘူး။တပည့်ကြီးဖြောက်ဖောက်နေတာမဟုတ်ဘူးလားနဲ့ပုံလေးနည်းနဲ့လားလိမ့်မလား။ရှင်းအောင်ရှင်းရလား။အဲ့ဒါကြောင့်မလို့လူကြီးဖြစ်ဖြစ်လူငယ်ဖြစ်ဖြစ်ဝိတော်လည်းမဆမ်းမြန်ဆန်းတော့လည်းမကူမသိနိုင်ဘူးလား။အဲ့တော့ဘုန်းကြီးတို့မဟုတ်ဆရာတော်ပြရားငါဒီမုတ်ချသိရမည်အချိန်ပိုင်းငါလိုတော်သည်ထုံးရတာနော်အဲ့ဒီဆိုင်ဘောကမုတ်ဘုပ္ပတနာဓမ္မရေးတံမှန်တယ်ညဒီဆိုင်ဘောကကြောင်းလိုက်မှရှိတယ်ကြီးကြီးနဲ့ပြီးပြီဒါပဲပေါ့သူတို့ရန်ကုန်မြို့မှာတော့ဘုန်းကြီးအောင်ဆန်းရေးတံကတော့အကြီးဆုံးဖြစ်နေတယ်ဆိုင်ဘောကိုကြီးကြီးလုပ်ထားတယ်ဘာမို့လဲနာမည်ကြီးလာလို့မသိပါဘူးတာဝန်ကြီးကြီးထားတယ်ဝင်လိုက်တဲ့ပြည်40လောက်ရှိတယ်ဓမ္မအင်္ဂလိပ်နှစ်ဘာသာနဲ့ငါဒီမုတ်ချသိရမည်အချိန်ပိုင်းငါလိုတော်သည်ဟဲ့လားအဒီမုတ်ကြီးရန်ကုန်အထုပ်ပါလို့ဟုတ်လားကိုညီမတို့အချို့တောင်းပုံလေးတွေပါတော့ပါလေသေးတယ်ဒါကိုညီကျောင်းဘုံဘုံဥပါမှာဒါကြစိတ်တိုင်းကြလောက်ထားတာဘောက်တော့အငြင်းသတိပေးနေတာဒကာတော်ကကိုကြီးတို့သတိဆိုတာပိုတယ်လို့ရှိပါလားရှိပါဘူးရှိဘူးဒါတော့အငြင်းသတိပေးနေအဲ့ဒါကြောင့်တနေ့ပါကြည့်မလဲပေးကြရပါကဲပေးကြရမယ်ဆိုတော့ကိုကြီးတို့ဒကာတော်ကတွေ့ကြည့်လားအခုပြာလောင်ခတ်နေတာဒီကိုတော့ဘာပါလဲပါတာရှိတယ်နော်လောဘဒေါသမောဟဟောအဲ့ဒါတွေပါမယ်ကိုကြီးရတော့ဒီမှာပြိဿသမုပ္ပါကလေးကိုပေးတော့ဘာတလုံးပါအောင်လဲအဲ့ဒါကြာတရားနာပရိသတ်လေဟောတယ်ဒီတော့ကိုယ်လည်းဘာပါသွားမလဲဟောတယ်ဟောတယ်ဒီတော့ခေါင်းတလုံးဟုတ်လားပရိသတ်ကဘုန်းကြီးကလင်္ကာလေးဟုတ်လားအဲ့တော့ဒီတော့ကိုယ်နောက်ပါတော့ပါမှာခေါင်းတလုံးမရှိတယ်ဆိုတော့အဲ့တော့ဘဝမှာလည်းပဲနေတော့ပေတဲ့အတိညောင်းကတော့ပြင်ဘာသာရေးမလို့လို့မရပါဘူးရှင်းအောင်ကျင့်လားဒါကြောင့်ဘုန်းကြီးတို့ဘုရားဘာသာတရားတခါတည်းသောတာတရားမှာအားမရဘူးဆိုတာကတလမှာဘုန်းကြီးတို့တရားမှာဘယ်နှုတ်ဖို့ရှိတယ်ဒီလိုမိတ်တော်တွေလည်းကြည့်ရအောင်။ဒါလား၄ခုတော့အဲ၈ရက်လာတူတာခဏ။အဲလာတတ်ကြည့်ရဲ့လာတော့ကြည့်ရဲ့မမိတ်နဲ့တော့ကိုကြီးရင်းနေပြောမလား။ကိုကြီးဒီဘရောက်နေလို့မေးပနေတယ်ဟုတ်လား။အဲ့တော့ဒါလားမှာဘယ်နှခုလဲ။အဲ၄ခုရှိတယ်နော်။၄ခုကိုဘုန်းကြီးတို့တရားတော်တွေဒါကိုမိသားစုတော့ရင်းနှီးပြောကြအောင်ဟောရမယ်လား။ဘယ်နှခုကိုဥပုသောက်လဲ။ကောင်းနေကုန်ဟာကုန်ဒီနေ့မဟုတ်ဘူးမြန်မာပြည်လည်းတော်တော်များများအဲ့လိုဖြစ်နေတယ်
เออเนาะตะละมามาเลี้ยวบ่มาเย่บ้องตรงเนี่ยตะละมาเย่บ้องมาแล้วแหละเออเลี้ยวบ่กูอุบ่งสร้างเลยสรุปกูเย่โกดมาบ่บ่กูล่ะเย่บ้องเนี่ยเส้นเนี่ยช่อเย่กูฉะตายเย่ยูเย่จำมาเย่ตายมีตัวลุงเนี่ยแก่ขาดุเลี้ยเรามากูเย่กูดามาลุ้งแหนกูสู้แก่พุ่นโยลุงจีจุ่นแล้วป่ะเส้นน่ะเนาะข้าวห้องนี่ดามบ่กูเนาะเต้ที่ชายาเอาละคิดเนี่ยแต่ที่ปู่มีนี่น่ะที่ชายาจำมาพุ่นโยที่ยาเหี่ยวเปียวชอบพอลุงไม่อยากกูเนา
ไม่กลัวตัวนี่มันนี่แหละว่ากูรู้ไม่กูรู้โอ้มันนี่จอดๆปีนังก็นี่พี่จอดพงศ์ดีเปลี่ยนลาในคนเองฟาร์มแลนด์กูปีนังก็ฟาร์มเปลี่ยนลาตัวนั้นยาวจอดปีนังได้เอเรียนี่ตัวน่าจะน่าจะบ้าเลยเนี่ยชอบขี้ตัวนี่กูรู้ขี้ตัวนี่แหละปุ๊กกูนี่ไอ้มันมุสลิมนี่บริจาคนี่จ้ะเสียหุบอยู่นี่จ้ะพงศ์เสกจีนอยู่ไรจ้ะจีนอยู่ไรพ่อจอดตู้เนี่ยบ้าไรไอ้ตัวกูจะทำอะไรดีแค่โลกละขี้ตัวนี่ยังไม่เจอกูเนาะคนเวลาการมาเรียนคลีดว่าเนี่ยบาร์ไรส์ลูกชายตัวพ่อตัวเนี่ยแต่คลีพยาบุตรว่าเราไม่ชิวนะชิวอะไรจะมีตรงเส้นที่เราหูพยาบุตรตรงแทนเนี่ยพยาบุตรตรงแทนเนี่ยนะแม่ข้าก็บาร์ไรส์เนี่ยพยาบุตรมาหูจ้องจ้องผีจ้องจ้องป๊อปป๊อปอะไรจะได้จ้องจ้องแทนพยาบุตรมันเรื่องกูมันเรื่องกูเนาะแล้วไอ้ที่พ่อกูเรียกตัวจริงเนาะเอาใจนี่ตัวหูจ้องพยาบุตรมาดิเลยเชื่อกูแค่ไหนแต่นี่คุณพี่ลงไปแต่ที่พ่อเนี่ยแค่ไหนมาพี่กูไอ้ที่เราตัวจริงไปแทนเลยไปแทนลูกมุสลิมเนี่ยมุสลิมตู้นู้นตู้มุลูกมุลามาเกี่ยบูมูเกี่ยขาดดีดีเกี่ยบูมูมุลาบาลาดีมาตู้เด็กขาดเอ็งอาปาเรนโอ้ถ้าติดคุณยิ่งเหนื่อยอะไรอย่างเงี้ยบอกเด็กมุลูกมุลาตัวร้อนตัวจีคุณย้อนเด็กขาดติดคุณยิ่งเดียร์คุณมามาป่าวุ่นเนาะไอ้รถตู้เจ้าหน้าก็เลี้ยงได้นานละมาเลี้ยงได้นานละเลี้ยงได้นานละตุ้มยาตัวนั้นกูด้วยนะเออไอ้รถตู้เจ้าหน้าก็มาทำอะไรไปติดกันทำไมขนาดตู้เจ้าวันนี้โทรเรียกเพราะเด็กทำเนี่ยบ้านเรื่องตู้เพื่ออารมณ์ตู้เนี่ยเซ็กซี่เลยมันยิ้มมุลาเอริเทมาเจ้าจีเนาะโนบาเซ่โจนาเซ่โมอาเซ่เด็กที่มันยิ้มเลยมุลาเนี่ยเราพูดนี่รู้ตามาดีตีเนี่ยรู้ขอเลยบ้านเรื่องเนี่ยตู้เพื่อที่คนเนี่ยโอกาสโอกาสโอกาสบอกแล้วไงก็ทำมาแล้วก็ทำมาแล้วไงก็ทำสุดเลยเพื่ออายุมันยาวมุลาถ้าไม่ยาวเนี่ยมันจะกัดคนที่โทรเรียกเด็กทำมาดีตามาดีมันดีมุลาตามาดีตีเนี่ยเอริตามาดีอ่ะพูดนี่รู้กูอารมณ์ที่เด็กทำเนี่ยเวิร์ลพาวเวอร์ตัวนี้ดีบ่เนาะเอ็ดเวิร์ลบาร์ตัวใหญ่นะพงศ์ดูโหแต่มาช้าดูขึ้นเราตัวหนึ่งเอ็ดเวิร์ลบาร์ตัวใหญ่ดีที่หูเดียวเราต้องยากอะไรอ่ะว่าแต่มาช้าเชียงบ่เนาะเอ็ดเชียงนี่ล็อกอีกเชียงสุดากันแต่การว่าทั้งดูปีที่แล้วเนี่ยเอ็ดยังว่าโบราณว่าทำหุ่นตัวเลยแบบที่ข้าป่าทำเลยตัวเด็กที่ว่าเลยที่อาริโอคุณดูมันเยวูที่อาริโอมันเยวูเด็กเล็กที่บ้านใหญ่ที่แต่การมาเลยที่ว่าเยลุงเยจะชอบกันไม่ยากนะยาเร่ที่อ่านเนี่ยเล่นเนี่ยเด็กอาร์มารียาเร่สำหรับคนอยู่เล็กๆลูกบ้าแต่ติ๊กอารมณ์ที่มาคิดเนี่ยนะดีไปฮะนะอารมณ์ที่แบบมาคิดเนี่ยนะดีเล็กๆลูกที่เนี่ยเล็กๆไม่ยากเลยมูล่ะแต่คุณพี่จินาก็ที่เด็กเขาคุณพี่เชนี่ต้องว่าแต่เลเวลเด็กอาร์มารีอามันได้ยินนี่สิเรนนั่นเนี่ยยึดตามนี่แต่ติ๊กอยู่ในระบบเนาะแต่คุณพี่จินาก็ที่ภาษาอีลูกฮะตุ้มยาเป็นลูกทาร่ากูเป็นลูกทาร่ากูลูกมากูยาดามีบาลอยมีบาลอยยาเนตานี่ลูกว่าตานี่ยาเอโดตีโร่เลยไม่ได้การว่าจะตามนี่ตีลูกมีว่าไล่ตีได้ใช่ไหมล่ะมีว่าตีลูกตามนี่ไล่ตีได้ใช่ไหมล่ะมาชิวอะไรตุนันตุเจ้าตุนันกุเจ้าบาปเพราะว่าจะกู้มาขนาดลาบีตื้อยาเด็กคนนี้ลูกขี้ตัวเอเดรีเวนเนาะเช่นเดียวกับคนยากุมตัวอื่นล่ะเออคนยากุตัวเองคนยิ่งขาดกูปามาได้การว่าตานี่ยากุมาชนะมาแล้วกูเอากูทีมีด้าตัวเลยเจ้ามาเลยมาบุกเดียวเท่าไหร่เออเดียวเท่าตัวลูกกูมามาคนนั้นจะได้ฐานะที่จะบ้าวันนั้นสักทีเด็กขาดมาบ้าเองตานี่ยามาได้การว่าท่านมาละเที่ยมาละทุกข์ใจยามยามที่ทุกข์ใจตัวอะไรเนี่ยแต่เจ้ามุลพุนีแต่ตัวนี้นะครับที่บาดายลูกบุตรการวันนี้มันลูกเชนเลยลูกบาลูกเชนเลยลูกบาเอริลูกลูกเลยเดียวบาดายลูกลูกเลยจ้าฮะติกเลี่ยงยิงยาละมันยิงยาละติกเลี่ยงยิงเนี่ยหัวมันจะทับบอกคนเลยแต่เจ้ามุลบูรณะบาดายเนี่ยติกเลี่ยงยิงยาอยู่ตัวเดียวกับมิชิบุคนนี้ว่าไม่ใช่งานในงานที่ทำนี่ยังจะเนี่ยทับบอกมิชิบุใครติกเลี่ยงยิงยาที่จะการเข้าใจเดียวท่านรู้เรื่องที่ว่าเราไม่คิดว่าคนยิ่งว่าเราจะอาลุจันยิ่งบุญอะไรเอร่าบาจังสิ่งที่ทับบอกมาบุญรู้ที่เราบูรณาบาจังนี่เลยสิ่งที่ทับบอกบุญฐานฮะนะว่าบาจังพยายามที่จะกูนี่มาบริเวณที่ไม่เตรียมไว้ใช่ไม่เตรียมนี่นะมันตัวสิ่งเรื่องลบารุตมัวรีสิ่งที่ง่ายตัวเนี่ยแต่การว่าเรื่องยิ่งมันตัวอุล่ะเอริลูยิ่งตัวบิดซูยิ่งว่ามันยิ่งยามุล่ะคนยิ่งไปแล้วเนี่ยนะมันทุกคนเลยโกเรนเล็กๆจ้าจ้าที่ได้ลูกเนี่ยซูยิ่ง
ကိုယ်တို့တရားတော်တွေတကယ်ဘဝမမြင်ရဘူးလားအဲ့လိုမြင်ရမယ်ဆိုရင်ဒီဘဝဒီရရှိတဲ့ဘဝဒီတန်ဖိုးမရှိတာလားတန်ဖိုးရှိတာလားတန်ဖိုးရှိတော့ဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဘဝကိုတန်ဖိုးရှိတယ်မလို့တက်တာဘဝဒုံဘဝဆိုတဲ့တန်ဖိုးရှိတဲ့ဘဝကြီးရနေပါလေကနေတန်ဖိုးရှိတဲ့အလုပ်ကိုမလုပ်ဘူးဆိုရင်ကိုယ်တို့တရားတော်တွေသူကြီးကိုလက်ပါမလားဒီအဲ့ဒါကြောင့်မလို့ဘုရားဘ
परिकर मुबाडियाले त्यही चाहिँले बौरा पाडा जा पुलाले त्यसका त्यसको भालारी ने राखुनी सिन्याले ला मउ न नाले आउ धाले उमाले दिने ला त्यसका जा भादारी मा धानारिया सिले दिलारिया सिले तमाथारिया सिले त्यसारिया मसि बौरा पाडा जा रोले धानारिया सिले दिलारिया सिले जिदारिया रिले सिले नो भाडिया बुले एलु सोइन बौरा पाडा दियाउ दु अमीखान था बा रिये के ने परिता तमो पाडिया त्यसारिया मति बु सोइन ဖုန်းလို့ တကားမှာ ဗုဒ္ဓဘာသာရဲ့သို့ အလီကန် ဗုဒ္ဓဘာသာမှာဖြစ်ဘူးလား တို့ ဒီတရားမသိရင် ယနေ့ ဘယ်တော့ အထက်တန်းကြာပြီ ရောက်နေနေ တကားမှာ သိရင် တခြားရောက်ပါသွားလား အပယ်ရောက်ပါလား မရောက်ပါဘူး ၆ဘောတာမို့ ပုံမင်းကြီးနဲ့သွားတာပါ ဘာကြောင့်လဲဆိုတော့ ဒါရေးနေဦးရေးကြမ်းမရေးတိုင်းတွေးကြည့်ပါလိမ့်မယ်ဦးရေးတွေကို ဦးစီးဦးဆောင်တို့ပဲ တနေ့လဲဒါတနေ့လဲဒါဒါလည်းပဲအသက်ကြီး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 သွားတော့ဟော तू အသက်ရွယ်ကြီးလာရင် ကံမွေးဉာဏ်မွေးဖြစ်သွားပြီပေါ့ ကံဝိညာဉ်မှာဖြစ်တော်မှာတခါအေးရတဲ့လဲတော်မှာဟလာဟိုဒါနမပြုအပ်သေးဘူးဒီဒီကဒီလာမဆောက်ဘူးဘယ်ပတရားလေးမှမလုပ်အပ်သေးဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကနောင်တမတဘူးလားနောင်တနောင်တနောင်မတပြီဆိုတော့ဘုရားတခါတမတွေအချိန်မကြီးတော့ဘူးဒါလေးကိုကြိုပြီးတော့မြင်တော်မူတဲ့တပ်ပြင်းနိုင်ညာနိုင်မြင်သားပြီးတော့မျက်စောပြကုလိုမြကြီးကဟေးနောင်တနောင်တနောင်မမတရအောင်ကုလေးကနေပထမအယောဒုတိယအယောတတိယအယောသုံး
Eddie looked at you and picked up by Malibu, so go after the Guamalibu, Yinian, Azaya, Tudelu, Sandra Malibu, Pere Kale, he could go with Yan, yes, I am. Nandia Malibu, and Eddie, a Sedam Yamula, other people to China, Natana, Yamachana, Teddy, I will go there from Yanemula, who don't name them Yan, I know you go, no? Name them Yahoo, so I can China to Amal and Yan and Waya. Anyane tu tisa ni, banyak juga amle. Banyak punya tu perisa tu bagi aku kat tisa dia luar malu. Ini jam lu bora bata dia. Ia itu apa? Di tisa dia tu tiba dah ni bora bata. Asyik sibi lu tu sombia di kapa. Ini punya cina ada. Ini bapa aku jual je naga. Bora bata tu amik kene kama. Joko joko jual lu ramai. Bora bata tu kau asyik tunggu nak kau luar. Mana sih ni? Kau punya luar ini ni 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 di kapa. Singa bora bala tu ngerasa singa tu. Nenek bapa Allah dah tu, nenek bora bala kata tu. Acara bora bala tu ni tu pun tu. Tung yuk kerja nahl ya, mana boleh? Kenapa yuk le? Bora bala mana boleh yuk kerja le? Tung yuk tu. Mula nenek bora bala kata tu. Nenek bora bala kata tu. Acara bora bala kata tu. Mana yuk sih? Tung yuk. Eri tu kuku. Ini ni tu nanti tu pun dia korang ni. Eri tu nanti kuku cai nai. Nah, mula nenek bora bala acara lah. Alena mula pada asena, asena mula pada asena so dunia le boleh main, no? Hobi kita mula ni mula pada asura balen itu lo, amino dikane, hakanya bebas kali tu mula pada hobi mana, mula pada. Tuh mula pada sih ini kajar lo, kane cuci jadu, tapi lo nama le, kane cuci pun majungji bu, majungji lo baca ke mula pada kah, dunia tu tu ni sudah jalan, dunia uang kau ni tahu ni apa ni? Tu tu kena itu begitu mungkin juga. Atau ni ada hua kau ni tu le kau nak lulus dia kau ni tu le kau nak lulus. Kau punya rumah di rumah tu rumah ni. Jika kalau kita ni ada rumah di rumah dah ada rumah ni. Anjir ni dia mungkin dia di rumah itu sih dia ni ada. Baru dia le. Jika kalau kita lulus dia lah tu. Ni dia tak mungkin dia di bawah ni. Ni dia tak mungkin. Okey ni dia mungkin dia di tu raga punya tu. Di rumah tu dia lah tu. Ayuh, mai je kuku, kena nyanyi di jual lah, tu bade. Ni dah macam ni sudah ha. Ayuh, mai je kuku, kena nyanyi di jual lah, pun jual lah. Macam apa jadi dah teriwi bade, tu ini dia no. Ayuh, mai je kuku, kena nyanyi di jual lah, bade di kau le. Ni dah macam ni hobi, kade macam macam ni, nanti nenek ni cium mula ramu ramu lah, tu aja. Ayuh, mai je kuku, sekarang macam apa? Eri mah, jadi tu mula buat jual. Jadi tu mungkin agriya JT, netiga JT, air juga JT ni. Jadi tu mungkin dia punya nanti kalau leh demi ni, no. Agriya JT, netiga JT, air juga JT. Jadi JT tu mungkin. Tapi tadi awak dengar, awak punya di sana ni, no. Di sana ni, ada sana ni, mungkin lah, awak ni.
그 번역률에 소유노 아크리아 데이치 유수남아 아크리아 데이치 나치가 데이치 나치가 데이치 하이두가 데이치 하이두가 데이치 번역봐 소마 괜찮으면요 아크리아 데이치 아크리아 데이치 나치가 데이치 나치가 데이치 하이두가 데이치 하이두가 데이치 아크리아 데이치 나치가 데이치 하이두가 데이치 나치가 อากริยาเดชิอากริยาเดชิอากริยาเดชิไอ้คนนี้ก็ได้เป็นอยู่ตรงนี้แกรู้จักป่ะอากริยาเดชิอากริยาเดชิไอ้คนนี้ก็ได้เอ้าพูดอยู่กูเนี่ยปัดเนี่ยกูรู้ว่ามันไปจ๋านี่หาถ้าพูดอยู่ตาเส้นนี่ล่ะรู้น่ะไม่ใช่หมองมึงกูเรียนเตรียมมาเกิดเนาะอากริยาเดชิสรว่ากันเนี่ยอยู่ไปกูห้ามมันเลยแล้วมาทํากูไม่เตรียมตรงกูอุ้มมาเสียบาดูกันเนี่ยอยู่ไปหา ตัวก็พุ่นโจบาดิบาดิก้าวหน้าลงเองก้าวหน้าขึ้นมาก้าวหน้าลงเองเออแล้วแต่งขาแล้วแต่งขาถ้าว่าแล้วแต่งขาได้ขาจ้ะเราถ้าขาได้เล็กจ้ะเราโหดออกมาแล้วก็ปั๊บผอกละอ้าวลงเลยก้าวหน้าขึ้นมาก้าวหน้าลงมาก้าวหน้าขึ้นเลยโหดดิถ้าดิแม้ดิสะท้ายอยู่แล้วก็ทํามากูห่อถ้าดิแล้วก็ขาได้สรแล้วตัวเราเฮ้ยช้างานี่ไล่จ้ะไอ้กองบาลงเนี่ยแต่ตัวเราวัดใจเจ็ดตันนี่ช้างานี่แล้ววัดใจเจ็ดตันนี่รู้บาดิการมาดิ
မင်းတို့ကောင်းတာလို့ကောင်းတာဖြစ်တယ်မကောင်းတာလို့မကောင်းတာဖြစ်တယ်ဆိုဟာကဲဒီကားမရခဲ့ပြီခဲ့ပြီအဲ့ဒီအယူဆိုရင်ဘုရားဘာသာတော့မပေါ်လို့ရှိဘူးလားအဲ့တော့ဘုသူတော့ဟေးကောင်းတာလေးဆိုတာတစ်လုံးမကောင်းတာလို့ဘုသူမှလည်းမကောင်းမပြောဘူးကမကောင်းတာလေးဘာမှဟဲ့လားရွေးစိတ်တော့ငါတတ်တယ်လို့မဟုတ်ဘူးဒါပေမဲ့ခဲ့လိုက်ဆင်းရလိုက်တာပြန်မွဲတည်ပြီးကုန်းပေါက်ပြန်မရှိဘူးဆိုတော့ဒီလိုလည်းသူဘုရားမှာဟဲ့လားကောင်းတဲ့ဝစီကံကောင်းတဲ့ကာယကံလေးနဲ့နေပြီးမှဒါပေမဲ့ဆင်းရလိုက်တာကုန်းပေါက်ပြန်မရှိဘူးဆိုတော့မကောင်းတာပဲလောက်ရတော့မယ်ပုံစံမျိုးလို့အဲ့ဒီမှဒီမရောက်ဘူးလားစိတ်ရင်းကြည့်တယ်နော်အဲ့ဒါဘုန်းကြီးတို့ပုံနေကြီးကကောင်းတာလို့ရင်ကောင်းတာဖြစ်တယ်မကောင်းတာလို့ရင်ကောင်းတာဒီဖြင့်ရှင်ဗျာဘယ်နဲ့ကြောင့်ဘုန်းကဝက်တက်ကျက်တာပြီးဒီလိုအကုလို့အတန်ဝက်တဲ့ကောင်အမလီကားတူဝင်နေဗျာတခါတည်းမှာတော့ငင်းနေတော့ဖြုတ်ငင်းလို့ဖြုတ်တခါတည်းမှာကိုလူကိုမောကျွားနေလိုက်တာဆိုတော့ဒီလူကအကုလို့လည်းအကျိုးပေးတယ်ဆိုတော့အိတ်မမရဘူးလားအကြီးစိတ်ကြီးကြည့်လာတယ်တော့ဒီကလေးကအကုတို့အကျိုးပေးရဘာအကျိုးပေးမလဲမကောင်းဘူးပေးမယ်ပုံနေကြီးနော်မကောင်းတာလုပ်ရင်မကောင်းတာပြောရင်ဒီမှာမကောင်းတာတွေလို့မကောင်းတာတွေအလားတတ်သွားတယ်တတ်ပို့တွေလို့ဟုတ်လားကိုယ်ကကြတတ်ဓာရီရောက်ချပြီးတော့မှသူ့မှာဖတ်ချာနေရပြီးတော့ဒီဘဝဖြစ်ပြီးချမ်းသာနေလိုက်တာဒါမကောင်းတာတွေအကျိုးပေးတယ်အလေးပဲမရှိဘူးလားဒီကရမတွေကိုယ်သိတယ်မကောင်းတာဘယ်တော့မှချမ်းသာတယ်သူ့မပေးဘူးသူဆုံးပြတ်ကြည့်ချနော်အဲ့လိုဆိုရင်ကဒီလူဘယ်လိုပြောအဲ့လိုအကျိုးပေးနေလဲဓာရီပြန်ပြောရင်းနေပြောရင်းပြောရင်းနေတော့ပြည့်လာပြီနော်ဒါလေးတို့ဒီကလုံးလေးသိရင်ဘုန်းကြီးတို့တရားတော်ကနေကြောတော်ဘုရားဘာသာပြအချိန်ကအကောင်းပါလူတိုင်းလူတိုင်းမှာဘုန်းကြီးတို့တရားတော်ကဒီဘဝဟာအစိတ်ပြစ်တော့အနိုင်ကမရှိဘူးလားဘုန်းကြီးတို့ပရိသတ်ဘုန်းပါရှိရင်ဒီမှာဒီတဝိုင်းကြီးမှာကာရဘယ်နှပါရှိသုံးပါသုံးပါကဒီလိုနေရတာလားဒီလိုနေရတာလားကာလာသုံးပါရှိတယ်နော်အဲ့ဒီကာလာသုံးပါဆိုတာကဘုန်းကြီးတို့တို့တရားတော်ကဒီလိုလဲလာကြမဟုတ်လားကြည့်ကြတဲ့ဘွားကဘာကြူရောက်နေတာကနောက်ဖြစ်မှာကတန်မြတ်ပါဘုန်းကြီးတို့လူတွေတရားတော်ကလဲလာတာကာလဘယ်နှပါလဲလဲလာဘုန်းကြီးအတိတ်ကလည်းပဲကြည့်လို့ခဲ့တဲ့ကာမတက်တည်ဒီကိုဒီမှာမပါဘူးလားပါတယ်ပေါ့အတိတ်ကကာမတက်တည်ကိုတော်တော်လေးဘုန်းကြီးရှင်းပြီအတိတ်ကကာမတက်တည်ဒီပါတဲ့အတွက်အချိုးနဲ့ယောက်ျားဖြစ်ကြအချိုးနဲ့မိန်းမဖြစ်ကြဒီလိုဖြစ်ရင်တွန်းနဲ့တူတူရဲ့ဒီပါဘူးဘာတူတာဒီတခြားမတူတာလားအကြောင်းမတူတာလားတခြားယောက်ျားချင်းအကြောင်းနေလုပ်ခဲ့တဲ့ယောက်ျားလေးဖြစ်ကြမိန်းမချင်းအကြောင်းနေလို့မိန်းမလေးဖြစ်ကြပြင်ညာတက်ဖို့အကြောင်းတရားတွေလုပ်ခဲ့လို့ပြင်ညာတွေတက်ကြနော်ပြင်ညာမဲ့တဲ့အကြောင်းတရားတွေပြင်ညာတွေမဲ့ကြချမ်းသာတဲ့အကြောင်းတရားတွေလုပ်လို့ချမ်းသာကြဆင်းရဲတဲ့အကြောင်းတရားတွေလုပ်ဆင်းရဲကြတော့လောကမှာလူစင်းရဲ့လူချင်းလူတက်ချမ်းသာဆိုတဲ့ကားတော့လေလက်ညှိုးလက်စားမကွဲဘူးလားပြင်ညာတက်ပြင်ညာမဲ့လက်ညှိုးလက်စားမကွာဘူးလားအသိဉာဏ်ရှိတဲ့လူအသိဉာဏ်မဲ့တဲ့လူလက်ညှိုးလက်စားမကွာဘူးလားယောက်ျားရဲ့မိန်းမလက်ညှိုးလက်စားမကွာဘူးလားအဲ့ဒါတွေတကားတော့တစ်လုံးတန်းတန်းနဲ့တည်ရတဲ့လူရပါမယ်ဘယ်ရမလဲကိုလုံးလို့မရဘူးလေသူ့အကြောင်းတရားကြောင့်သူ့တရားတွေဖြစ်လာတာအကြောင်းတရားတော့ဘာဖြစ်လဲသူ့တရားတွေဖြစ်လာအဲ့ဒါကဘယ်လုံးကအကြောင်းလဲဆိုတော့အတိတ်ကလည်းအကြောင်းအတိတ်ကလည်းအကြောင်းပြစ်ထုတ်ပါမှာတရားရမှာအကျိုးရမှာပြစ်ထုတ်ပါမှာခေါင်းကပြောတဲ့ကလေးလေးစာရင်လေးဝေးကြမ်းပါသေးတယ်ဒီဝါဒီဝင်တဲ့ဓာတ်လေးကျုပ်ဖွေးပွေပြီးတော့ခေါင်းကတော့ဖရတော်မှမရှိခိုးနိုင်ဘူးဆိုတဲ့ကောင်ဟဲ့လားဟုတ်ဒီဥပ္ပေတော်တရားမှမတောင်းနိုင်ဘူးဆိုယူပြစ်ထုတ်ကံကာလကမလုံနိုင်တဲ့ပုဂ္ဂိုလ်ဒီကာမဘဝပြစ်စရာသာသီစေတသိက
เบ็ดดาดีเบ็ดดาดีแหละเบ็ดดาดีอาเมอเบ็ดดาดีนี่มันโลภะเนี่ยตีတော့เบ็ดดาดีเจตนาดีโทสะเนี่ยตีတော့เบ็ดดาดีเบ็ดดาดีโมหะเนี่ยตีတော့เบ็ดดาดีเบ็ดดาดีโมหะเนี่ยตีတော့เบ็ดดาดีเบ็ดดาดีโอ้โหอะไรเนี่ยเอ้อปู่เมรีดีแท้กว่ามาอิตุปังกาลมาดีโลนี่อนาคตมาดีแท้กว่านี่มั้ยสร้าคุณนี่ก็พระกูก็เนี่ยดีโอเคพระก็ทุกข์เทฮ้อมาแล้วหมดปุ๊เนาะเนี่ยเนี่ยมาดาดิอลุเนี่ยได้ดีล่ะ เอ้อดีอ่ะมาเนี่ยพิโยธีเนี่ยจะต้องดูก็มาคันนี่แหละโหมโหบ่กูเอ้อพระพุทธเจ้าก็ไม่ดีใจตั้วอย่างนี้ก็มาดีใจไม่เจอกูล่ะโหราบาตาเป็นโหราบาตาโทเลยไม่ดีใจตั้วดีใจไม่มาเลยคริสเตียนเลยดีใจตั้วดีใจไม่มาโหโหตะเนเลยดีใจตั้วดีใจไม่มาแต่ดูแล้วดีดีแล้วดีใจก็ดีใจไม่เจอกูล่ะเอ้อก็เปรียบเนี่ยทะเคียนมาคันนี่ล่ะโหเว้ยพระพุทธเจ้าก็กาวะลุไม่อยากกูกูอยู่ในอาจารย์เนี่ยกูอยู่ในอยู่เอ้อดิโหลอาจารย์เนี
ာလားမသိတင်တာလားသိတယ်ပါဘာဖြစ်သိတင်တာပေါ့နော်အဲ့ဒီတော့အစိတ်ကအကြောင်းတရားကြောင့်ပြစ်တုပ်ကမှာမဖြစ်လေအကျိုးတရားပြစ်တုပ်ကအကျိုးတရားကြီးအကြောင်းတွေချလို့တော့အလကမှာအကျိုးမဖြစ်ဘူးလားအဲ့လိုဆိုရင်ဩဒုတိယဒီအကြောင်းတရားကြောင့်ဒီအကျိုးတရားဖြစ်တယ်ဆိုတော့အကြောင်းအကျိုးကိုတရားကနားလည်လာတယ်ပေါ့နော်အဲ့ဒီတော့အကြောင်းအကျိုးကိုမင်းမင်းတို့ကနားမလည်ပဲနဲ့ဥပမာပြပါလို့ဒီဘောဇာလေးဖြစ်လာတဲ့ခါကျတော့အဲ့ဒီပုဂ္ဂိုလ်ဟာဘယ်သူကပဲဟလားလုတ်ပြီးလို့ဖြစ်လို့အာသုံးကြတာကအော်လက်ကပဲကိုယ်ကလို့ဘိုးတော်ကကိုယ်ကလို့ဖြစ်လာတယ်ဆိုတော့ကိုယ်ပြီးတော့ခဲ့တဲ့အတိတ်အကြောင်းကိုလက်ခံတာလားပယ်တာလားပယ်ပါဗျာတို့ဒီဘုန်းကြီးတကားတော့ယနေ့ဆောင်တယောက်ဖြစ်ဖို့ကပြီးခဲ့တဲ့အချိန်ကာလငယ်ငယ်လေးဆိုတာအတိတ်မဟုတ်ဘူးလားယနေ့ဒီပါတယ်လေတို့တို့ကဟိုငယ်ငယ်လေးကသူငယ်တဲ့အစတင်တာပါလေအတိတ်အချိန်လုံးကငယ်လုံးကဒီလောက်မတိမတတ်သိနေရောကကျိုးပြကျိုးသားလာခဲ့တယ်လို့ဒီခုတကယ်ပညာသာကြီးတဲ့အထုတ်ထရောက်တဲ့ဆောင်ကြီးတွေမဖြစ်ကြဘူးလားလို့ပြီးအဲ့ဒီဖြစ်ပါဘူးလားအဲ့ဒီဆောင်ကြီးတော့အုတ်ဖွဲ့ဆိုတော့ဖြစ်ပါလားဖြစ်ပါဘူးဘုရားမြတ်လောဝေကြာကနေပြီးတော့ဖြစ်စေသည်ဆိုတော့ဖြစ်ပါလားဘုရားတကယ်ဖန်တီးလို့ဖြစ်ပါလားဘာတခုမှမဟုတ်ဘူးဒါတွေတကားကအဲ့လိုကိုကျိုးသားလေတဲ့တင်းတင်းတော့မကျိုးသားဘူးလားကမ္မတကံနဲ့လေတော့ကံအမလီတိတ်ရဲ့မှားလျာလားမနောကံမလက်ကအော်လျာတာဝစီကံကိုယ်နဲ့ကိုကြတကားနဲ့နေမနာညာမနာပြည့်ရမှားတာကကာယကံကမ္မနဲ့ကံလေတော့အဲ့ဒါဤကဲ့တဲ့အတိတ်ကလုတ်ခဲ့တဲ့အတိတ်ဆိုတာဘုဘောမပြောနဲ့လေခိုင်ငင်ရလုတ်ခဲ့တာဘယ်ကာလလဲအတိတ်ကာလကလို့ကိုဒီဘောမှာကိုသိတော့ပါမှာအေးသေးချမ်းရသာသာလေးဝုံဝုံသောသောလေးနဲ့သိချမ်းတာကိုချမ်းတာနေရတာမဟုတ်ဘူးလားအဲ့ဒါတခြားကျိုးလားသိတော့ပါအညူလားဆိုပြီးအဲ့ဒီလိုယခုလိုအစသာအရာတိုးတက်ပြီးဒီမှာလားတိုးတက်ကြီးသွားနေတာကဲဘယ်တရားပြမှာနတ်ဝိဇ္ဇာကအခုလိုပြောတယ်ပြောသင်သားရနော်ပြည်တာပါရလားဘီးကျူရဲ့အကြောင်းတရားတော့ဖြစ်ပေါ်တော့ကျူကျူအဲ့ဒါကဒကာတော်မတွေသဘောဝအတိုင်းပြောပြတာနော်အဲ့ဒီလိုမျိုးနားမလဲပဲနဲ့ဒီဘာတိုးတဲ့ခါကျတော့ကိုပုဂ္ဂိုလ်ကြောင့်ဒီပုဂ္ဂိုလ်ကြောင့်ဆိုတော့ကံကိုလက်ခံတာလားကံကိုပယ်တာလားကဲဒီဘာကြလာတယ်ကလူဆိုတာတဏှိတေတောင်းတရားမှမဟုတ်လားအဲ့ဒါရှင်းဘာဖြစ်မလဲအကြရှိတယ်တေတောင်းတရားဥပ္ပါဘုရားဒကာတော်မတွေကြတာကိုအဲ့မပြောလဲအဲ့ဒီခန္ဓာနဲ့ဘဝကိုဘာလို့မလဲစွန့်ဖို့စွာအောင်ပါဒါကြောင့်မို့သိကျဘဝကိုတွေးရင်ဘာမှဘုရားတို့ဘုရင်ပြန်လည်းမရှိဘူးနော်ဘာကြောင့်တည်တယ်တွေ့ကြည့်တော့တနေ့ပါဖြစ်ပါလေတေအောင်မှာတေတာကိုနားမလဲတဲ့ကကိုယ့်ကိုအမှုကြီးချိန်နေတာတေတာကိုလည်းနားလဲတဲ့ကအမလီပြီးပြီတေကူးလေးနဲ့ပေးကြည့်ဒီတိုင်းတနေ့တနေ့ကဲနော်တေကူးလေးနဲ့ပေးကြည့်ရင်တခါတလေကျတော့ကိုကအဲ့တေကျုံမစင်းစားရခဲ့ဒီလိုငါမလို့လို့မဖြစ်ဒီငါမရှိမဖြစ်ဘူးတာဒါကတေတော်လို့ကိုကသူဖြစ်သွားတာလေတွေ့ကြည့်လေအဲ့ဒါကြောင့်မလို့မသိခင်ကကိုအတတ်ပါလို့ရမလဲသိရတယ်စိတ်စိတ်ချမ်းသာတဲ့ဓမ္မတွေတော့ဘုန်းကြီးကအသေးအကြောင်းပြောလို့လည်းမမိချူမမတင်ပါနဲ့သစ္စာကပြောနေတာနော်ဘုန်းကြီးကတော့ဗာဒိယဟောနေတာလေသစ္စာပြဟောနေတာဒါဖရာဟောတဲ့ပြတဲ့သစ္စာဟောနေတာဒါအမှန်တမင်္ဂလာရှိတယ်လို့ပါနော်အဲ့ဒီတော့သင်္ကင်းပြကိုအငြင်းကစဉ်းစားမှာမဟုတ်ဘူးလားအဲ့တော့သင်္ကင်းပြကိုစဉ်းစားတဲ့ခါကျကိုယ်တို့ကနည်းနည်းလေးသတိဖြစ်သွားတာပေါ့အဲ့တော့သူလိုရင်းလာကမင်းကြီးပြူတာဒီယနေ့ဘောကအကျိုးပေးတာဒီတခြားရောက်ပေးတာအကြောင်းရောက်ရိုးပေးတာအဲ့ဒီအကြောင်းတွေထဲမှာကြည့်လိုက်တော့တခြားတွေလားကံကြီးပဲလားဘာကံကြီးလဲမနောကံဝစီကံကာယကံကိုတလို့မရှိမတန်ကျိုးသားလို့ခုကအထုတ်တက်ရောက်နေတော့အဲ့ဒီလိုအထုတ်တက်ရောက်တဲ့အခါကျဟိုဘုရားမာတယ်ဒီဘုရားစတယ်စတယ်ဟောလက်ကံမာတယ်ဘိုးတော်မာတယ်ဆိုတော့အကြောင်းကိုလက်ခံတာလားအကြောင်းကိုပယ်တာလားအဲ့ဆိုပြီးအကြောင်းကံဟိုအကျိုးကံကိုပယ်သောကြောင့်ကံကိုပယ်တဲ့အတွက်အဲ့ဒါအကရိယာဒိဋ္ဌိကိုခေါ်ရဲ။ဘာလို့ကြည့်လဲ။အကရိယာဒိဋ္ဌိကိုဥပမာဥပမာနဲ့ကျင့်လိုက်တော့ရှင်းသွားပြီပေါ့။ဆိုပြီးအကရိယာဒိဋ္ဌိတကယ်လို့အဲ့ဒါကိုလက်မခံရင်ဘာလို့ကြည့်။အကရိယာဒိဋ္ဌိ။အဲ့ဒါဘုရားပြောတဲ့မူလတန်းဘုရားပါတာကအဲ့ဒါလက်ခံတာမဟုတ်ဘူး။သ
ညာရောက်လို့ရောက်အမောင်းတောင်းမောင်းရောက်မှမသိဆိုတဲ့ညောဘောတော့ကလည်းသူစလဲသူလဲကြတယ်ဘာရဲ့ဘုအပြောတာလည်းဘောမျိုးလို့ပေါ့နော်အဲ့လိုညောဘောတော့ကဘုရားဘာသာကဒါကပူရဏဘုရားဘာသာလို့ခေါ်တယ်ကလည်းပြောပြီးလို့သူယုံကြည်မရှိဘူးပေါ့အလဲရဘုရားဘာသာကြတာဘုလို့တကမကန်ကန်အကျိုးကိုယုံကြည်သွားပြီဘာနဲ့ပါယုံကြည်တာလဲဘုရားဘုရားဘုရားကဘုရားတကားလေးကြိုင်းခဲ့တယ်လို့ကြိုင်းတကားရှေ့ရတဲ့ဘုရားက
누구가래? 가나 누디 리시구라. 디마지. 오이 자티티야. 땡카라 티티야. 땡카라 소라마 고나 문이야르 조그래. 땡카라 마 보냐비 땡카라 아무냐비 땡카라 아니나비 땡카라 미시구라. 보냐비 땡카라 자티차로 가라 쿠도로라. 쿠도로라 까이야 오디가 마노카네 로케레 쿠도. 에리 쿠도 에체비 디와마 라비 쪼모베우라. 에도 콜로케레 쿠도와. 이게래 보아가라 쿠도 보아가라 보보아라 오마 쳬버. 용가래 내 보아 또 보아라고 가래 쿠도 가무두고 로케이. 에리 쿠도 아쿠나 쳬오네 쪼베요. 아쿠나 롱네 쪼베요. 그래서 이 부부 디아오기 수자 말로 하나 봐야 되래 짜오더래 디아보래 로데 두데 딴네 삐데 딴네 송제래 가나 쿠도 가무 용가래 내 보아 내 보아 또 보아라고 가 로케이. 쿠도 가무 듣고 록다이 록데 마 본도 대가래 저거니 쪼베래 로마 내 디아로 내내 쳬라 미달이 말라고 너. 저거네 쳬네. 저거니 쪼베래. 저거니 쪼베라 마. 빠체면 저 빠체면 저가 이거 아마 쪼베래. 이거 아마 또 쪼베고 아정정이 아콘 양도 또 아치니디오. 사태마도 나바코니 도가 두리아고 아사 쪼베래. 두리아고 아마 쪼모베 나타메도 가 아쪼모비로. 안데도 나데가 쪼베래. 아이 안데도 나데가 아콘라 쪼모 쪼베래 도 삐게래 동고아 네보아가 녹게래. 꾸도 까모 꾸디. 디보아마 다가르마니 나지도 아쪼베인 자도 아쪼모베우라. 도메 에테가 다나 꾸도 삐라 까모 꾸도 녹게래. 꾸도디 디보아마 깨게 쪼베마라 찬나게 쪼베마라. 에요 디보고디 디보아마 왓다 쳇다 되네. 용가래 똥부와 네보아가 삐로게래 다나 까무구도 꾸디 아쪼베고 아쿠야래 다이도 디마 아쪼베니라 왓다 쳇다네 아쿠도와 가라레우나로메 레베가 노 알로 소인 디보고디 왓다 쳇다무 찬나나 에테가 삐로게래 다나 좀 찬나라나 에로 디조 아장리고 쳇조네마 다 신노아레 네모로신 아 마까오나네 아쪼베도 마까오나고 롯도모노 봉간 쳇 하라 에라 마까오나디 마까오네 아쪼디 마까오네 아쪼베 다가르마레 마페우라 에라 간엔 쪼부고 용제진이 봉메니오 깟타다가 다가 알레나 보라바다예 다가르마레 이치엔 다 알레나 보라바다 간엔 쪼부고 용지라 에라 까오네 쪼부고 용지데 소로 소자바수 알레나 보라바다 떼어 쳇라비 소잉 에 제제니라이 에사이니 우이 깨마이 사이니 쯔와이 누웨리 멀어와우라 아이 창야니레 자리가리고 제라이 쯔와 자레 나루 자라레 쯔와고 나루 냐 톰에 간 롱도매네 고 샤자레 쯔와고 데가르와레 보아마 예가도 톱비 유루 유 메유데무라 고 마찌메다 샤다레 쯔와레고 차게야 말라케 유도아마라 유도아마도 벨로로 유자그레 가마아 유루 야글라 ဒီလိုဝင်နေတဲ့ဘုရားကိုယ်တို့ဒီလိုဝင်ပြီးတော့စုထားလို့ယူလို့ရပါမယ်။ဆင်းရဲကျွေးပြီးစုထားလို့ရပါမယ်။ဘာလို့ယူရလဲ။ကံလုံးယူရမယ်။ဘာလို့ယူရမှာလဲ။ဘုရားတရားဓမ္မတွေကြွယ်ပြီးသိရင်တော့ဒါတည်းကြည့်တဲ့ကျွေးသွားကြည့်ကျွေးသားလည်းချုပ်ယူထားလိုက်ပါလေ။နော်။ဘာမှပါမသွားဘူး။ချက်လို့ရပါမလား။မရဘူး။ဘုရားတို့အမြဲတမ်းဒီတရားလေးခေါ်နေကြ။ဒါကြတဲ့ကတိတိသားပဲ။ကိုတော့ပါမှာတခြား
ကျွန်တော်တို့ကဒီမှာဒီလာတိုက်ရဲ့ကုသိုလ်ကပိုင်းတခြားပေါ်မလားသူပ္ပိတိသွားမလားသူပ္ပိတိကုဉ္ဇန်ကျန်နဲ့ကြီးဝဥစ္စာကျန်နာတို့တရားတော်မှာဒီတိုင်းဆက်ဆက်ကထားခဲ့မှာလားတင်သွားမှာလားတင်တယ်တော့ဘလို့လို့တင်နေလဲကံလို့ကိုသိရတယ်ဘလို့လို့တင်ရတာလဲအဲ့ဒါကြောင့်ကိုရှာထားတဲ့ကြီးဝဥစ္စာရေနာကိုအမတန်အကင်းပါတဲ့ဟဲ့လားလူငယ်ပါပုံကိုယ်လေးလေလေပပကြည့်တဲ့ပုံကိုယ်လေးအဲ
ောင်းကြီးကပြောတယ်ဘယ်လိုတော်လူကလူလေတွေတဲ့ဟောသူ့ကိုပြောတယ်ဗါတယ်လေသူတော့လူလေတွေတဲ့ဘုန်းကြီးကြောင်းပါကြီးတယောက်ကအဲ့ဒါသူ့အလှူလို့တော့လာတော့ကိုမားတဲ့လူလေပါကြီးလာတယ်စမ်းပြောတာလူလေပါကြီးလာတယ်ဘုန်းကြောင်းပါကြီးလုံးလည်းသူညနာပြက်သွားတယ်သူ့လူလေပါကြီးဆိုတော့တွေ့တယ်အမေကလည်းကတည်းကဝင်လာတာလူနေပိုင်းလာပြီးဆိုရင်ရပုတ်ပြက်မှာရပုတ်ပြက်မှာနော်အဲ့ဒါအိုကျောင်းတကကြီးကလည်းအမေကသူကစစ်စစ်ဘာဘာပြောတတ်တယ်လူပါနေပိုင်းရတဲ့ကိုကြီးပြောတာကဟိုကကြီးလက်အတက်ကကြီးတယ်လူနေပိုင်းဆိုတာကကိုကြီးလူနေပိုင်းတော့ဒီမှာကျောင်းနေဆောက်နေဆိုတာဒီကျောင်းဆောက်တဲ့အလှူကကိုတော့ပါပြီကွာ
tu chạy thả lại siwa đi bu tu bái càng ngộ tung đại thả bà đại lẽ bái càng ngộ tung đại thả đệ cô là kiểu tay đi siwa đi bu đệ là bố công đi bố công đệ bố cô đi mà tung đại thả là tung đại thả mà tung đại thả đệ ai bố cô đệ tu chút chút làm nhau đệ tu lô gà cô là kiểu cô chạy thả lại siwa đi bu cháu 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 thì cháu cháu đệ cô đồ đi thì gà mà cô nhà là làm nhà là ai là lê lô lô thảo ngoại tu à biết à tu à tu chỉ tu à mấy là tu gì nó ai là lê lô lô thảo ngoại mà lê lê lùn nhà đi rồi đến đi làm việc chỉ cho bao thuốc thả ra bên này ô ai là này chỉ cho bao thuốc thả bên bờ ruộng mà trái mà sai mà tao ai là này tiền lẻ thì ok anh mà chưa phụ tòa rồi anh mà tao chưa chỉ chưa chưa mua đi chưa được chưa ho tu biết là mà mua là thì giờ mua một cái của cái cái này mà đi ra đó ra ai là giờ mua được cô bảo anh nhất thôi để tham à thì đó linh linh mama papa nên nên lê lê bố gửi anh đi chăn lụa là thả na lụa là thả na lụa mà con chú bị mà là con chú bị mà là thế là chồng chăn em chú bố gửi dùng chỉ để bố ra bà tam gia cả thả na thu ra này cái này cứ ra về thì lúc lúc thì lúc chú nhà mình lúc chăn em chú bố mà dùng chỉ là dùng chỉ để chăn em chú bố gửi dùng chỉ để bố ra cái này đi ra bây giờ thì mình lúc là đi ra bây giờ thì đi về mà đi đấy u là na bố ra bà tam u là na bố ra bà tam bà đi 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 ra bây giờ đi đi cái đó cô đi nhi ra mới ra đi thì nhi này ngã ra mua ra mua ra bán ra ở bên cạnh mình luôn luôn xuống nhà chơi cả anh em ra mua ra bán ra rồi bây giờ thì cái mà cái này chưa biết mua mua là ai rồi ngã chạy chạy này chỉ có tài chính là chỉ có ngã tay ta mới mua lên mua mới là tôi biết là tôi mới là lúc thế nào đấy lúc mới lúc ấy lúc lúc nào thì tôi vui vẻ phải chạy đi rồi thì cái mà đi cô chạy chạy khá đấy ông ta cô cô đủ thấy cả đồ thuốc qua ra ha thì cái mà đi chơi gì lúc qua mà đi chơi lúc nào là anh nhà chơi đó ăn ăn này vào lúc nào đấy anh nhà chơi cái pila này anh nhà chơi cái bao quần này anh nhà chơi cái khăn này chỉ để mình cái là bằng hola rồi chỉ bảo là hola anh ấy sẽ tiêu bạc đàn anh mà rồi tiêu không muốn thà là ô cái đó đi rồi nên này đi đến đây không bị lại mà lại đâu chỉ bảo ông cha chỉ bảo ông cha anh ấy sẽ tiêu bạc đàn anh mà tiêu bạc đàn anh mà Iwa Uka, Iwa Uka, Nisha, Nisha, Iwa Danama, Iwa Danama, Nama, Iwa Uka, Nisha, Iwa Danama, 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 Iwa Uka, Nisha, Iwa aku punya kanan yang ular ya. Ni yang digambar di tahu boleh muncul siapa ya? Hubungku boleh muncul siapa ya? Tu ni buat aku hala boleh muncul siapa ya? Yang baik boleh muncul siapa ya? Eh tu siapa ni dah? Di kanan si punya tu, ada siapa di dalam mahu la? Ni dia tu ni ada, ni dia tu tu dia ada, ni dia ini ada, dia tahu mahu dia ada, ada dia tu aku mahu dia ada, dia ada. Di kanan aku punya tu tahu siapa di dalam, no? Eh tu eh di kanan si dia ada ha? Ni dia tu tu aja belum ni ada digambar di. Asing dia leh dia, asing mesti dia awam sih ulah. Kau tu dekat apa dia? Dunia orang kahana lah, kahana orang kahana. Kahana orang kahana dia lah. Kahana orang kahana tu, dia asing sih ya lah. Eh jom dia asing ni bawa masuk dia. Tapi mana mula mula orang tu tak puas ni kahana orang kahana, mula. Kalau ni kahana orang kahana mah dekat apa dia? Kau mau ingat jadi dia asing kahana kah dia dekat jauh ni. Kau buoh. Kahana abu macam ni lah. Dari ni dia tarik jadi puluh kan ada lagi. No, saya dah lah. Tu ni yang mabuk awal lah. Mabuk bulu, kadang-kadang lagi. Tu mabuk juga lah. Eh, kau ni dia kuat, main dengan mabuk naik bulu. Sekarang dia, tini dua ya lah. Kalau buat bawa menjilang, dia nak jual apa? Tini dua ya, kadang-kadang tu tanah jalan rumah ni, dia ni apa? Eh, dah bangun kan dia lah. Kata umum mabuk dia lah, kadang-kadang lagi. Kalau kita tidur tu, no? Eh, lo, di kanan ni dia lah, lo, kaya tu ni. Ni lain tu kita buat ni lain mula ini tu le baru le lom ni lo. Kita kan buat, eh lah. Apa ni tu jam si? Siapa? Kena orang kalau kena buat ni dari tu kena kita buat lo biar le, kena kita buat lo biar le, kena kita pada buat ni buat lo biar le, kena kita pada buat saya siapa yang ni lo biar le kacau. Saya dah ya, kau mukti lo ni lo. Wan dah dah lah, wan malah dah lah. Wan dah lah, wan dah lah. Di kena kita pada ni, saya relate itu ni, ni relate itu ni, saya relate itu ni. Alah, aku orang macam itu tu, nama lundi macam ni, tekan nama lah, tekan nama lah, tekan nama orang ni, lundi, tekan nama orang ni dah, kau milih, kau nak lah, kau nak milih, kau nak lah. Eh, ada yang buat tu, lomba tenar lu buat deh, yang buat tu, lundi, lomba tenar tu, aku tu lah, aku tu lah. Oh, keji, no, tu je tanya tu, dah kau ni tu, ni aku tu, ni muda tu, ni dia tu, tanya, mama bilangan, mama macam ni.
공주도 보러 가다리 나래라 나바리라 시바리라 나베 나래라 나베 로가 너 미우라 보러 가라 아 보지 대가리 말이 칸나오 니라이 니라이 찬리로 아대띠모 찬리래 칭가마 아싸야 아신지로 웬마다구라 웬다라 디에고 뻗어 쳔나 대요 뻗어 쳔나 에나라이 바라래 에라마 디칸나고 대가리 말이 니라이 쭈수 우쭈에모 싸우야오야다가 담아봐 담아봐 디디야 배다리 도와미 아배다리 ในไทยเนี่ยแต่นี่อเปยโหจิมองกูไม่ได้ท้ายมองตัวนี่ล่ะทีนี้แหละถ้าพอเราไม่ค่อยมาปูนี่เนี่ยเนี่ยตัวเปียมาแล้วเนาะไอ้รู้ตัวเองที่ขันธ์นี้อเปยชิยัดนี่แหละกูรู้ตะการว่านี่แกนี่ได้นี่แหละอเมฆขึ้นนี่ล่ะอจงขึ้นนี่ล่ะเออตรงๆอจงขึ้นน่ะไม่ได้กูพยากรณ์เนี่ยกูป่วยลงมาพี่ล่ะโหดว่าตาที่เอาพี่ดีๆมานายอ่ะตะการเอาอะไรก็โหดว่าตาไม่ใช่กูล่ะคิดตัวพี่ไอ้เจ้าเห็นน่ะว่าแกทีรอมาขันธ์กูอยู่ต
ni bo no ba de le ni ba yo a te khan na ji ya de a ya ga de kha de tho wa ma la pi lai tho wa ma la ni ba ke lai to le ya ji khan da ya ji khan da ni sha ni ba taung ba ti la ma taung ba ti la ma ya ji khan da ya ji khan da ni sha ni sha taung ba ti la ma taung ba ti la ma ti la ma ya ji khan da ni sha taung ba ti la ma ยาติขันธ์อนิจจังตัมมาติละมาดาโมติขันธ์นี้ยะลาดาคุณโตเตยอะเกมบะเดปุคคุเตยตู่โกยิตีละเนี่ยโหละงาวาชิบาสะเนี่ยละยันละยันละลุละลุละเอ้ยดูสอดตื้อตู่โกไคว้าดาฮะติชาลุกาละอะเนี่ยทุกาละเนี่ยโตแล้วก็อเกมบะเดลุเลียดาดีลุลุกว่าเดโตเตยเป้ชื่อเดบ่เนาะเอ้ยเดียวโอเคคุณนี่โหอะเตยชื่อนี่ล่ะทุบไล่แกเมียนเปียมวนไปนี่ เนาะဝင်လိုက်တယ်လေးလေးတရားမဆက်ပါသေးလဲသိတယ်ဒါကြောင့်စိတ်ခွင့်လို့အသက်ရှင်နေတာစိတ်ခဲ့တဲ့အသက်ရှင်နေတာတဲ့အမတန်တရားတော်မှာဒီအသက်ကကျွန်တော်ကြောက်ပါဘူးเนาะအသက်ရှင်နေတယ်ဆိုတော့တတိယစိတ်နောက်ကအသားမဆုံးရင်မပါသေးလဲသိတာပဲဆိုတော့သိတာဒီနေလာလားမြန်လာလားမြန်လာမြန်နေအမတန်မြန်နေဆိုတော့တကယ်စဉ်းစားကြတော့ဘာလို့ဖြစ်ကြကောင်းလဲအဲ့တော့အသက်ကလေးတမန်တကယ်တဏှာကြီးဘုရားရှင်နေရတာကြံ
patelo, ataya, a new canabo maxibola, a yoga would have a follower did it, a poor same dinner did it, a same of yellow here, a loom with yaw go, no? A loom with yaw, yaw go, but I get dollar. Yaw go, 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 อ่าดีจ้าดาลีละเมยดาลีละเมยดาลีด้วยที่เต็มมาไม่รู้ว่าจะกล่าวมาดิเนาะเออกูขันธ์กูอนุมะจะรู้จริงแหละสิตัวไม่ดูแหละอย่างเนาะสิตัวเราเบเบจิดาแหละเมยดาเสียเราใจตัวเราขันธ์เราไหนได้เดี๋ยวอุทานกันจิได้ตัวเสวุตะไม่ตีกองมูช่องอ่ะมาเออกูขันธ์กูอนุมะจะรู้เบเบนั่นจิได้ตัวแหละเมยดาเดี๋ยวอุจิได้ตัวเนเน่โหตะบ่บอกว่าเนาะ แล้วก็ว่าโดตาจิตใจเนี่ยงาเดอู้เว้ยลูกกูทุ่มมาเนาะโดตาจิตใจดีได้เออเนี่ยยังไม่พูดอยู่ดอกนี่มาคลีนี่แหละเป็นไปได้โดตาเนี่ยติงเนี่ยที่ยောက်นี่เอกันตาดิรู้สู้อะไรกูดิมาเนี่ยตะเนี่ยพุ่นนี่ดาเว้ยติงนี่ดาเราบ่ล่ะแกสู้จิตละมาโหโดตาเนี่ยติงเนี่ยที่ยောက်นี่เอกันตาสู้จิบ่โดตาเนี่ยติงเนี่ยที่ยောက်นี่เอกันตาโดตาเนี่ยติงไปหยอกแหละเออแล้วที่ซอมงคลีโหพุ่นนี่ดาเว้ยดิ แล้วไก่ท้าว่ากูมีดาสุเลยหนีได้คําว่าฮล่ะเสียไม่เยตาเยตะเมียอลงมีดาสุหนีได้คําว่าเจ้าไม่จบที่ซอมบุกเนี่ยเนี่ยตรีไปเนาะเอ้อพระยะนี่ดอลลาร์ขึ้นนี่อภิดอลลาร์เนี่ยตีเงินเยอะดิอาจารย์เนี่ยนี่ไม่ยัดยานี่ตันโซละเนี่ยน่ะที่ตัวมาตั้วไปโซละเขาป้องกันยามเลยเนาะเงินเนี่ยไม่ยัดยะดอลลาร์เนี่ยตีเงินเยอะนี้กูบ่มาเล็ดนี่เล็ดนี่ฮล่ะอะน้ออะแล้วอาลิมีดูเนี่ยฮล่ะตาสุนี่ขึ้นนี่ไปโซละมีบ่ฮ
ตัวนี้ก็ก็มาช่วยมาปุ๊บเสียหลายยอมอย่างเนาะเสียอะไรที่ก็อีจังว่าได้ตัวที่เนาะอาจารย์หมูรู้เอ้ยดูที่คณะกูนี่น่ะบัดอโลมาจ่ายเนี่ยบาสิแหละโหตาเนาะอาจารย์หมูรู้ที่คณะกูอตงชะกูตะกูที่คณะอตงชะมาล่ะที่คณะอตงชะมาล่ะที่คณะอตงชะได้ที่คณะอตงชะมาอาจารย์หมูรู้เสียตะนี่อะเต็จกูตะกู ผู้นี้จะการว่าภาวนาเนี่ยจะถูกบาได้บาได้ดวงเลยภาวนาเนี่ยไอ้เนาะ
kalago ate jiwa jiwa anicca anicca bhavana humma bhavana humma ate jiwa anicca anicca bhavana humma bhavana humma soji jiwa anicca bhavana humma ate jiwa anicca bhavana humma ကွာမခုံးတို့ဒကာမအမြတ်တို့သွားတာဟဲ့လားဒါနရဲ့တိလရဲ့ဘာဝနာအဲ့ဒီလိုဒါနတိလဘာဝနာလို့တဲ့ပုံကိုယ်တွေညာဒကာတို့ကနေဟဲ့လားလူညံ့နေလားလူတော်နေလားဒါကြောင့်မလူတော်နေဟဲ့လားသူအတုတေရောက်တဲ့ပုံကလူလဲတွေမို့လို့တန်နေဒီလိုတော့လုတ်တယ်လို့ခွန်ကြီးတို့ဒကာတို့ကတဘောပေါ့နားလည်မှာပေါ့နော်အဲ့တော့ကိုလူညံ့မဖြစ်အောင်အလောက်အမယ်အလောက်ကတိဒါနာတိလားဘာဝနာဒီတော့ခွန်ကြီးတို့ကနေကျုပ်
ਨਾ ਬੁਰਾ ਬਾਦਾ ਰੂ ਜੀ ਕਿ ਮੇ ਬਾਬੂਰਾ ਬਾਦਾ ਲੈ ਬੁਰਾ ਬਾਦਾ ਇਹ ਸੋਨੂੰ ਜੇ ਸੋਨ ਜੂ ਰੋ ਯਾ ਮੇ ਕਵਾ ਮਲੂ ਨੀ ਯਾ ਬੂ ਕਵਾ ਯੇ ਲੂ ਯੇ ਜੂ ਰੋ ਲਾ ਮੇ ਕਵਾ ਹਾ ਚਾਉ ਤੂੰ ਚਾਉ ਜੂ ਰੋ ਯਾ ਮੇ ਹੇ ਸਾ ਦੇ ਤਿਆ ਹੋ ਰੇ ਜੂ ਦਿਆ ਨਾ ਦਿਆ ਨਾ ਰੇ ਜੂ ਕੀ ਜੂ ਦਿਆ ਦੀ ਗਾਰ ਮਾਰੀ ਕੋ ਦੁਏ ਕਾ ਮਾ ਕਾਉ ਜੂ ਪੀ ਮਾ ਕਾਉ ਜੂ ਪੀ ਮਾ ਕਾਉ ਜੂ ਕੋ ਲੋ ਲਾ ਦੇ ਤੂ ਰੋ ਕਾਉ ਨੇ ਤੂ ਰੋ ਕਾਉ ਨੇ ਲੋ ਕੇ ਨਾ ਲਾ ਮ ਲੋ ਕੇ ਨਾ ਲੋ ਕੇ ਰਾਜਾ ਮੋ ਲੋ ਕੋ ਨੀ ਮਿਆ ਸੋ ਬਿਆ ਨੋ ਚਾ ਰੋ ਦਿਆ ਹੀ ਹੋ ਰੇ ਜਾ ਹੇ ਘਾਨਾ ਬਿਲਾ ਕੋ ਕੂ ਰੋ ਕਾਉ ਮੂ ਕੋ ਗਾ ਦਲੋ ਲੋ ਠਾ ਬੀ ਮ ਲੋ ਕੋ ਰੇ ਜੋ ਮਾ ਮ ਤੇਂ ਦੇ ਨੇ ਹੇ ਤੇ ਮ ਤੇਂ ਦੇ ਗਾਉ ਨੇ ਆਇਆ ਦੇ ਦਗਾ ਨੇ ਮਾ ਹੋ ਲਾ ਮ ਤੇਂ ਦੇ ਗਾਉ ਨੇ ਆਇਆ ਮ ਨੰਬਰ 1 ਗਾ ਘਾਨਾ ਬੀ ਦਲੋ ਕੂ ਠਾ ਬੀ ਜੋ ਬੇਰੋ ਮਾ ਮ ਤੇਂ ਦੇ ਮਾ ਮੇ ਤੂੰ ਨੇ ਨੀ ਤੂੰ ਯਾ ਨਾ ਮਾ ਲੋ ਮ ਲੈ ਤੂਗਾ ਤੂਲਾ ਤੂੰ ਯਾ ਦੇ ਲਾ ਕੂ ਦੇ ਨਾ ਲੈ ਗਾ ਬੀ ਨੋ ਤੂਗਾ ਕੂ ਦੇ ਤੀਲਾ ਲੈ ਵੇ ਥੌਕ ਦੀ ਲੈ ਮਾ ਲੋ ਮ ਲੈ ਤੂਗਾ ਕੋ ਗਾ ਮਰੀ ਆ ਤੀਲਾ ਥੌਕ ਦੀ ਦੋ ਅਜੀ ਨੀ ਮ ਥੌਕ ਦੀ ਮ ਲੋ ਥੌਕ ਦੀ ਸਾ ਮਾ ਦੇ ਯਾ ਗਾ ਕੋ ਮਾ ਲੋ ਮ ਲੈ ਤੂਗਾ ਥੌਕ ਦੀ ਬਾ ਦੋ ਦੋ ਅਚਾਉ ਚਾਉ ਮ ਨੀ ਲੋ ਹਨਾ ਮ ਥੌਕ ਦੀ ਨੈ ਨਾ ਗਾ ਕੋ ਨੀ ਮ ਬਿਓ ਲੂ ਯਾ ਗਾ ਮਾ ਲੋ ਮ ਲੈ ਥੌਕ ਦੀ ਬਾ ਗਾ ਦੇ ਲਾ ਥੌਕ ਦੀ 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 ਸੋ ਦੀ ਲੋ ਦੇ ਗਾ ਦੇ ਮਾ ਲੈ ਤੀਲਾ ਨੀ ਲੋ ਯਾ ਬਾ ਗਾ ਤੀਲਾ ਲੈ ਗਾ ਦੇ ਲਾ ਥੌਕ ਦੀ ਖਾ ਦੀ ਦੀ ਸੋ ਮੇਰੋ ਮਾ ਮ ਜੀ ਨਾ ਬਾ ਲੈ ਭਾਵਨਾ ਦੀ ਆ ਬੋਲੇ ਤਮ ਨਾ ਭਾਵਨਾ ਉਪਤਨਾ ਭਾਵਨਾ ਹੋ ਗਾਦੀ ਨੇ ਤੋ ਆਟੋ ਗੁਜੀ ਨਾ ਟੋ ਵੀ ਸੋ ਬਚੋ ਮਾ ਮਟੋ ਵਾ ਨੇ ਲੈ ਬਚੋ ਮਾ ਮਜੀ ਨਾ ਬਾਨੇ ਮਯੌਂ ਯੇ ਮਾਨੇ ਨੋ ਬਾਜੋ ਲੋਕਾ ਮਾ ਮਯੌਂ ਯੇ ਦੇ ਆਇਆ ਦੀ ਬਾਰੇ ਲੈ ਗਾਨਾ ਤੀਲਾ ਭਾਵਨਾ ਯਾਦ ਰੋ ਮਤੇ ਲਿਖੇ ਲੋ ਬਾ ਯਾਦ ਲੋ ਲੋ ਬਾ ਯਾਰ ਐ ਚੀਜ਼ ਲੋ ਤਾਂ ਮਾ ਐ ਦੀ ਲੋ ਲੋ ਦਾ ਦਗਾ ਮਾ ਤੂੰ ਯਾਦ ਲੈ ਕੋ ਦੋ ਲਾ ਬਾਜਾ ਮੁ ਅਮਤ ਹਨਾ ਅਤੇਂ ਪਾ ਦੇ ਨੋ ਤਜੋ ਨਾ ਲੈ ਦੇ ਅਗੇ ਮਾ ਦੇ ਹਨਾ ਕੋਨਾ ਦੋ ਦੇ ਅਮਤ ਲੈ ਪਾ ਪਾ ਦੇ ਸੂਰੇ ਤੂੰ ਲੋ ਕਾਉਂ ਜੀ ਦੇ ਗਾਨਾ ਤੀਲਾ ਭਾਵਨਾ ਤੂੰ ਦਾ ਵੀ ਸਿੱਖਾ ਦੀ ਲੋ ਦਗਾ ਮਾ ਤੂੰ ਦਾ ਲੋ ਦਵਾ ਬਦੂਰੀ ਬਾਦਿਓ ਬਿਓ ਬਰੂਰੀ ਬਾਦੂ ਭੇਜੋ ਮਾ ਮੱਕੇ ਹੂ ਨੋ ਐਰੋ ਕੋ ਲੋ ਨੇ ਤੇ ਧਾਨਾ ਦੀਲਾ ਦਕੂ ਹਾ ਤੂੰ ਦਵਾਈ ਜਾਉ ਕਿੱਤ ਤੋ ਮੇ ਸੋਇ ਨਿਗਾਰ ਮਾਰੇ ਕੋ ਦੁਨੀਆ ਮੇ ਥੀ ਉਲਾ ਅਜਾ ਫੁਨੀ ਰੋ ਰੋ ਵੀ ਧਾਰ ਲੋ ਕਾ ਜਾਉ ਨਮਾ ਜਾਉ ਅਕੇ ਜੋ ਮੇ ਲੈ ਚਿਲਾ ਰੇ ਖਾਜਾ ਕੋ ਲੋ ਚਿਲੇ ਕਾਉ ਨੂ ਕੂ ਦੋ ਬਾਨੇ ਮੇ ਮੱਛੇ ਮੇ ਚਿਆ ਮੂ ਸੁ ਤੂੰ ਦਾ ਵੀ ਲੋ ਤੂ ਆ ਦੋ ਅਚਾਉ ਜਾਉ ਨੇ ਮੱਛੇ ਦੇ ਅਲੱਗ ਆ ਦਿਆ ਯੇ ਮੱਛੇ ਧਾਰ ਰੋ ਦਵਾਈ ਮੋ ਨੋ ਐਰੋ ਤੂੰ ਦਵਾਈ ਜਾਉ ਫੁਨੀ ਰੋ ਨਿਗਾਰ ਮਾਰੇ ਕੋ ਧਾਨਾ ਕੋ ਦੀਲਾ ਕੋ ਭਾਵਨਾ ਬੇਰੋ ਮਾ ਕੇ ਮੇ ਕਾਮ ਤੇ ਕੇ ਲੋ ਕਿੱਤ ਤੋ ਮੇ ਸੁਣੀ ਆ ਲੂ ਜਾਉ ਕਾਲੀ ਬਿਲਾ ਕੋ ਤੇ ਕੋ ਬਾਬਾ ਨੇ ਦੇ ਜਲੋ ਹੱਥੇ ਜੀ ਤੂ ਬੁਲਾ ਦੇ ਘਰ ਬਾਰੇ ਦੋ ਕਾਲੀ ਦੀ ਜੋ ਮਲੋ ਸੁਏ ਕੇ ਦੇ ਘਰ ਬਾਰੇ ਕੋ ਕੋ ਦੋ ਕਾਬੂ ਦੇ ਹੋ ਕਾਬੂ ਨਹੀਂ ਆ ਮਯਾਬੂ ਲਾ ਕੋਈ ਲੋ ਮਖੇ ਬੁਲਾ ਐ ਲੋ ਤੋ ਜਾ ਕੋ ਨਹੀਂ ਮਖੇ ਦੇ ਕੀ ਰੋ ਕੋ ਨਹੀਂ ਦੋ ਆ ਕਾਬੂ ਨਹੀਂ ਲੇ ਕਾ ਦੇ ਨਾ ਬੇ ਜੋ ਮਾ ਤੂ ਜਾ ਨਹੀਂ ਦੋ ਆ ਅਪੋ ਮਲਾਈ ਬੁਲ ਜੋ ਲੈ ਹੋ ਕੋ ਬਰੇ ਨਾ ਲੋ ਦੋ ਥਾ ਦੇ ਲੂ ਜਾ ਨਹੀਂ ਦੋ ਆ ਦੇ ਘਰ ਬਾਰੇ ਅਪੋ ਲਾਈ ਮਲਾ ਨਾ ਰੋ ਕੋ ਨਹੀਂ ਦੋ ਨਾ ਲੈ ਅਪੋ ਲਾਈ ਬਾ ਤੋ ਜਾ ਮਲਾਈ ਮਾ ਬੂ ਬਜਾ ਕਾ ਨਾ ਮਲਾਈ ਦਾ ਦੁਆ ਅਈ ਜਾ ਲੈ ਹੋ ਬਜਾਗਾ ਦਾ ਵਾਲਾ ਇਕੂ ਦੁਆ ਬਾਜੇ ਲੈ ਅਗੇ ਯਾਉ ਨੇ ਦੇ ਸੋ ਕੋ ਆ ਹੁਲੂ ਆ ਕੋ ਮਦੇ ਦਾ ਜੋ ਮੈਂ ਆ ਨਾ ਬਾਬਾ ਅਮੋ ਲੈ ਸੋ ਕੋ ਆ ਇਸੀ ਯਾਉ ਨੇ ਨਾ ਹੋ ਨੌਗਾ ਦਾ ਹੋ ਬੇ ਯਾਉ ਨੇ ਨਾ ਲੈ ਤੇ ਜੋ ਆਪੋ ਮਲਾਈ ਨੇ ਨੋ ਬੁਲੂ ਸੋ ਮੀ ਰੋ ਦੇ ਦਾ ਦੇ ਕੇ ਕੋ ਨਾ ਪਿਓ ਲੈ ਨੇ ਗੁਲਾ ਮਾ ਦਾ ਨੇ ਗੁਲਾ ਪੀ ਦਾ ਟੋਂ ਨਾ ਲੋ ਮੀ ਬੋ ਨੀ ਦਾ ਜੀ ਨੂੰ ਛੇ ਲਾ ਵਾ ਹਾਂ ਇਹ ਆ ਹੋ ਵਾ ਤੇ ਆ ਤੇ ਨੀ ਸੀ ਦਾ ਬੋ ਨਾ ਬਲੇ ਨੇ ਦੋ ਹੋ ਮੀ ਬੋ ਨੀ ਜਾ ਹੋ ਮੀ ਤੇ ਯਾ ਰੋ ਨੋ ਤੇ ਨਾ ਵਾ ਕੋ ਮਾ ਬੋ ਨਾ ਬਾਰੇ ਮੋ ਲਾ ਚੋ ਲੋ ਕੋ ਠੂ ਤੇ ਵੀ ਦਾ ਵਾ ਨੋ ਐ ਰੋ ਹੋ ਨੀ ਬੇ ਦਾ ਮਾ ਦੇ ਹਲਾ ਤੂ ਦਾ ਬਾ ਹੈ ਕੋ ਨਾ အပင်လေးပါသွားပါဘူးအပေါ်လိုက်ကောင်းလားမလိုက်ကောင်းလားတော့မှမလိုက်နေဘလူလေးဖြည့်ပြည့်ဟလားဘလူလေးပြည့်ပြည့်ကိုမပြည့်သေးနေဘလူတရားပြည့်ပြည့်ကိုမပြည့်သေးနေတဲ့ခြုံကိုနှလုံးမူရေကိုလုံးတဲ့နဲ့ဒါနသီလဘာဝနာကိုတရားမှာမလုပ်ရဘူးလားလုပ်ရမယ်လို့ဖြစ်ရင်ကဲခွန်းတဲ့တရားပြန်သိရင်အလယ်ရန်ဘုရားဘာသာဒီကံနဲ့အကျိုးဆုံးကိုမယုံဘူးလားဆိုတော့အလယ်ရန်ဘုရားဘာသာကံနဲ့အကျိုးဆုံးကိုယုံယုံနဲ့တရားမှာဒီအားရတင်းနေမနေတော့တော့ဘာကြောင့်လဲလို့ဆိုတော့ကာမဘဝဖြစ်စရာဒါနီဆိုတော့ကိုကြပါတော့ကိုလုပ်ခဲ့တဲ့ကုသိုလ်ကံတွေကအကုသိုလ်ကံတွေနဲ့ဇာတိဆိုတခြားဇာတိလားအပယ်ဇာတိလားပယ်ဇာတိပါဘုရားကုသိုလ်ကံတွေနဲ့လုပ်တဲ့ကုသိုလ်တွေနဲ့လုပ်တဲ့ကံဆိုရင်တခြားဇာတိလားသုပ္ပတိဇာတိလားသုပ္ပတိဇာတိသုပ္ပတိဇာတိဘောတို့ကငါတို့ဒီဘုရားကလည်းဒါနသီလပြင်ဒုရယဘွားကျလူကျမ်းသာလက်ကျသုပ္ပတိရောက်မှာသိကြဖို့ရောက်မှာပေါ့နော်အဲ့ဒီလိုယုံကြည်ပြီးတော့လုပ်တာကဘာဘုရားပါတာလဲ
ကျွန်တော်ကလည်းကျွန်တော်ယုံကြည်ဖို့လို့ဒါနနဲ့ရဲ့ရောသုတ်ကြပါပဲဒါဝနာရဲ့ရောလုံးလုံးနိုင်ရဲ့အဲ့ဒီလိုမှမယုံကြည်ဘူးဆိုရင်ခေတ်ဘာသွားမလဲဘုရားကဘာသာအဲ့တော့ဘုန်းကြီးတို့ကယနေ့ဆိုရင်ကံလေကျုပ်ဘက်ကိုယုံကြည်ကြည်လေးလေးသာသာနဲ့လုံးရင်ဘယ်ဘုရားဘာသာဖြစ်အမေနဲ့ဘုရားဘာသာအဲ့တော့ဘုန်းကြီးတို့ကယနေ့ဆိုရင်ကံလေကျုပ်ဘက်ကိုယုံကြည်ကြည်လေးလေးသာသာ
zara jagi marana sura jagi zara jagi marana sura pri lami ni je o je na je te je sabawa joga ti ta bane che pri lami ni ra badista pura badista nara badista kila badista joga ti ta ka pya ya ma la lo lo wa ma lo ke lo ma lo bane pya ya e bon me ni a pyo ke le lu lei ma la lu bai ta lu mai bon yo lu mai do ke ma khan nai mu no dukkha thuk jo jati ra jati ma ra na dukkha ya ba ne ke ne nau ka khat pi do dukkha ya lo me su yin a ra di ti cha la lu mai ta lu mai ku na bala pani ka do ma na lu mai de lu ma di na ra ni tu bu ma pya na ni ma du so la myo lo bo no lo na ra ni tu bu pya na ni ma du so bon yo ku လူလိမ္မာတွေလည်းကိုနဗတ်နေကိုတည်းမှာခန္ဓာ၅ပါးမရဘူးလားမရဘူးလူမိုင်းလည်းနဗတ်နေကိုတည်းမှာခန္ဓာ၅ပါးမရဘူးလားခန္ဓာ၅ပါးရတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းအစိတ်ကတော့အဝိဇ္ဇာတိတိယာအလုခဲ့လို့လာတာပြောလူလိမ္မာနဲ့တကားတော့လာလာအတူတူပဲလူမိုင်းလည်းပဲလာလာဟာအတူတူပဲဒီတော့ဒီမှာလူလိမ္မာနဲ့လူမိုင်းဘာလာနဲ့ပန္နိတာဟာလမ်းကွဲသွားတာဟာအကျိုးပေးတဲ့ခါကျအနာကကျတော့ကွဲသွားတယ်လူလိမ္မာတွေကြတော့ပညာရှိသူတော်ကောင်းတွေကြတော့ဟောဒုက္ခတိတာကိုငါတို့မှာဓာတိတရပါရမီနဲ့ဒုက္ခတွေရတယ်တော့အဲ့ဒုက္ခတွေလွတ်ရကြကြောင်းလို့ဒုက္ခကနေလွတ်သွားတယ်ဆိုတာအဲ့ဒါတခြားလားပညာရှိလားပညာရှိလူလေးမှခေါ်တယ်အခုလည်းပဲဓာတိတရဓာတိမတနာဒုက္ခတွေခိုက်ရတယ်နောက်လည်းကြီးတယ်ကြီးတယ်ဒုက္ခရအောင်လုံးမယ်ဆိုလို့ကျအဲ့ဒါလူမိုက်ခေါ်မလားလူလေးမှခေါ်မလားလူမိုက်ပဲဆိုတော့အဲ့တော့ဘုရားတရားတော်ကဒီတရားနားပေးဟဲ့ငါလူမိုက်ကြအောင်မခံနိုင်ဘူးသူတော်ကအဲ့လားအပေသွားတာငါအပေါ်မလိုက်နိုင်ဘူးဆိုတဲ့အဓိပ္ပာယ်ကိုကိုကြီးကိုကိုဒီကမ္မယုံကြည်ပြတ်ထားမှာပေါ့နော်အဲ့ဒီတော့ကံနဲ့တင်းနေတဲ့ပုဂ္ဂိုလ်ဒီကောဇာတိတရာဇာတိမရဏမရဘူးလားရတော့ဗာတိတာရတို့ပြည့်ဘုန်းတော်တရားတွေကအဖို့တက်တဲ့လူပွားကြီးရလာပြီးတော့ခုဒုက္ခရနေတဲ့လောင်ဒုက္ခရရတဲ့အလုပ်တွေကိုလုပ်တင်လာလားမလုပ်တင်တာဘောကြီးကြီးမလုပ်တင်ဘူးလို့သိတဲ့အသည့်ကြီးအဲ့ဒါကိုကမေကတိတာခေါ်တယ်မလုပ်တင်တော့ဘူးလောင်ဒုက္ခရမယ်လို့ကိုမလုပ်တင်တော့ဘူးလို့ဒုက္ခရတယ်လို့ကိုမလုပ်တင်ဘူးဆိုရင်တစ္ဆာတရားအထုအမှာတစ္ဆာတရားအထုအမှာအဲ့ဒီတစ္ဆာတရားနဲ့တစ္ဆာတရားအထုမှာဒါလည်းအထက်တန်းဘုရားဘာသာဖြစ်တယ်တစ္ဆာတရားမပြီးရေဒီကမ္မနိဗ္ဗာန်ပြီးတစ္ဆာမပြီးနိဗ္ဗာန်ရှိပါ့မလားတစ္ဆာပြီးတော့မရှိလဲနိဗ္ဗာန်ရှိတယ်လို့ပြင်းတစ္ဆာမပြီးပဲနဲ့နိဗ္ဗာန်ရှိတယ်ဆိုရင်လိမ့်နိုင်ရတာတက်တယ်ပဲလို့တစ္ဆာတရားမျက်စွာပြောတော့တစ္ဆာကလွယ်လို့နိဗ္ဗာန်ရောက်တဲ့တရားရှိရလားဘုရားဘုရားဒီကမ္မဒီနေ့ထေရဝါဒဉာဏ်တရားတရားတိအောင်လို့အမှာတစ္တာတိအောင်လို့အမှာလားတစ္တာတိအောင်လို့အမှာဒါပေမဲ့တစ္တာတရားကိုသိမှသာလေဘယ်ဗုဒ္ဓဘာသာဖြစ်လဲအထေရဗုဒ္ဓဘာသာအထေရဗုဒ္ဓဘာသာဒီတတ်ပြမှာလားတစ္တာတိအောင်မှာလားအဲဒါကြောင့်ပရိသတ်ဘုရားတရားတစ္တာတရားကြောင်းကျိုးတဲ့တရားတွေကိုနားမလဲတဲ့ကာလပတ်လုံးအထေရဗုဒ္ဓဘာသာမဖြစ်အထေရဗုဒ္ဓဘာသာမဖြစ်တဲ့ကာလပတ်လုံးတကားမှာအပယ်တကားပြိပါမလားမပြိပါဘူးမိမ္မာပြည့်နေမှာမလားအဲဒါဗုဒ္ဓဘာသာဖြစ်ရတာကတကားတော်ကခွန်ကြီးကအပယ်ပြိနေအကြောင်းတရားပါသေးလားအပယ်ပိတ်လက်ပါရင်ပါတယ်ပေါ့နော်အဲ့တော့အပယ်ပိတ်ဖို့ကဘာတရားပြရမလဲသစ္စာတရားပြရမယ်သစ္စာတရားကိုအားထုတ်ရမယ်အဲ့တော့သစ္စာတရားကိုမသိဘူးသစ္စာတရားကိုအားမထုတ်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်အပယ်ပိတ်ရည်လွတ်ပါမလားဘုရားဘုရားဘာသာဖြစ်ပြီးဖုံးလို့တရားဓမ္မတွေအမှန်တရားချက်ကြောင်းနေတော့အဲ့တော့ငါတို့ကဘုရားဘာသာဖြစ်လာတဲ့အခွင့်အရေးလေးကဓာတိပါပဲတခြားဘာသာတွေကပိုလေဆိုရင်ဘုရားအရေးကြီးဆုံးအရေးကြီးဖြားသူ့အရေးလားသစ္စာတိကိုအရေးကြီးပါလားသစ္စာတိအဲ့တော့သစ္စာတိကိုလည်းဘာလားနေရမလဲပရိသတ်သမုပ္ပါဒ်လည်းရမယ်။ဒါပရိသတ်သမုပ္ပါဒ်ဆိုတဲ့သစ္စာတရားဆိုတာလေပရိသတ်သမုပ္ပါဒ်။အဲ့တော့ပရိသတ်သမုပ္ပါဒ်ဆိုတာလေဘုရားယူတဝိုင်းကိုတခါတည်းတည်းနေလဲရတာပေါ့။ဆိုဒီတဝိုင်းဆိုတာကဒီဃာမတို့ဘုန်းကြီးတို့ကဉာဏ်ကြီးကခြားကြတယ်။သာသနာလက်ဆောင်လည်းဒီဘက်ဘက်မှာလာပြီးတော့လူကြီးတဲ့ပုဂ္ဂိုလ်ကြီးဉာဏ်ကြီးအမတန်ခြားတယ်ဆိုတော့ဟောဒီမျက်စိနဲ့မြင်အောင်နားနဲ့ကြောက်ဒီလိုတဝိုင်းကြီးကိုဘုရားအလိုတော်ကြအတိုင်းဆရာတော်ဘုရားကြီးများမဟုတ်ဆရာတော်ဘုရားကြီးတည်ထားတာပေါ့နော်။အဲ့ဒီတည်လို့ဒီတဝိုင်းကြီးမှာရှိနေတဲ့အကြောင်းအရာသာမန်ရဒီသားတွေဟာကိုယ်ခန္ဓာရဲ့ဖြစ်စဉ်လေးပဲ
ဘုရားကအဲ့ဒါကိုမပြောနိုင်ဘူး။ဘာကြောင့်ထုတ်ဖို့ပြောမဲ့ပုဂ္ဂိုလ်မှာမပေါ်တာဘူး။အဲ့ဒါဘုရားကလည်းဒါကိုထုတ်ဖို့ပြောနိုင်ရဲ့အတွက်ကြောင့်မို့လို့
အဲ့ဒီလိုကိုယ်ကလေအတိတ်ကနေပဲဟောဒီကိစ္စကိုကာမဝတ္ထုနဲ့အတိတ်ကနေအကြောင်းတရားသမုဒ္ဒယသစ္စာတွေလုံးခဲ့တယ်ဟဲ့လားအာလုံးတတ္တဝါတွေသူလုံးခဲ့တယ်ဆိုတော့ဘယ်သူသုံးခေါ်တာလဲသုံးခေါ်တာဘူးသို့တော့အဲ့ဒီကဓမ္မနိယာမကအစရိယာဒီကတော့မှရှိမနေဘူးလားရှိပါလားရှိပြီရှိတယ်သူလည်းကိုယ်လည်းသူလည်းဖြစ်ကိုယ်လည်းဖြစ်ဖြစ်တော်လည်းပဲဒီလိုလုံးခဲ့ပါတယ်လို့ပေါ်ထုတ်
ဒီအကြောင်းတရားငါးပါးကြောင့်ဟုတ်လားရှိတာပဲအဲအကြောင်းတရားငါးပါးကိုမသိတာတခြားမသိတာလားသမုဒ္ဒယာတရားမသိတာသမုဒ္ဒယာသစ္စာကိုမသိတာဘာခေါ်လဲသမုဒ္ဒယာသစ္စာကိုမသိတာဘာခေါ်လဲသမုဒ္ဒယာသစ္စာကိုမသိရုံနဲ့အဝိဇ္ဇာဖြစ်တာအဝိဇ္ဇာဒီတခြားမှာပေါ်လာလားစိတ်မှာပေါ်လာလားစိတ်မှာပေါ်လားကာယဝိဇ္ဇာမှာမထိုင်ဘူးသူတို့ဘုန်းကြီးတို့ငါးပါးသီလလောင်းနဲ့ကျင့်တယ်နေတဲ့ပုဂ
မှာအထက်တန်းဘုရားပါတာကျဝိဇ္ဇာဆိုတာသိတယ်ဝိဇ္ဇာဆိုတာလည်းသိတယ်အထက်တန်းဘုရားပါမဟုတ်တဲ့ပုဂ္ဂိုလ်ကျတော့ဝိဇ္ဇာဝိဇ္ဇာကျတော့ဒီကတော့ဒီလိုသိတာမဟုတ်ဘူးအဲဝိဇ္ဇာတော့ဝိဇ္ဇာလို့ဆိုလို့ရှိရင်ဟာခေါင်းပေါင်းနဲ့လားအထူလားအနီးလားပရိပါဒလားတောင်းဝိပါဒဒါပဲသိတာအဲ့ဒါကအလယ်တန်းဘုရားပါတာလည်းသိတာဟောမူလတန်းဘုရားပါတာလည်းသိတာနော်ကိုယ်ထက်တန်းဘုရားပါတာသိတာကအဝိဇ္ဇာဆိုတာတခြားကိုနားလည်တာလားသစ္စာမသိတာကိုပြောတာသစ္စာမသိတာဘုရားအတိတ်ကကိလေသာကိုကာမကိုဆိုတော့ဘယ်နှပါလုပ်ခဲ့တာလဲနှစ်ပါးပြီးတော့အပိုင်းနဲ့ပြောလိုက်တော့သုံးပါးသုံးပါးသုံးပါးနှစ်ပါးဆိုတော့နှစ်ပါးအဲ့ဒီနှစ်ပါးလုပ်ခဲ့တာကိုဒီတရားမှမနာဘူးဒီတရားမလေ့လိုက်သိပါမလားသိပါဘူးဘယ်လိုလုပ်တော့ပါပြည့်ဝိဇ္ဇာဝိဇ္ဇာဖြစ်တဲ့ကျင်းတဲ့တရားပါမလားပြိဋ္ဌာန်ကြီးသွားမလားဘုရားတရားတော်မလေးဒုတိယနဲ့သူပ္ပတိယမရောက်နိုင်ဘူးဒီပါကြီးမနောကမှာသိပြန်ပြီးတော့ဒုက္ခပေးနေတာလေမနောကလည်းဘွဲ့ပေါက်နေတာ။ဒါအဝိဇ္ဇာတိတခြားလားကြည့်နေတာလား။ကြည့်နေတာ။ဘုရားတရားမှနေမိုးလင်းမိုးကျုပ်ဘယ်တော့နေနေတာလဲ။အဝိဇ္ဇာ။အဝိဇ္ဇာသို့တော့ကြည့်နေတာတော့ဒီမှာနေနေပါလေ။အဝိဇ္ဇာဆိုတဲ့ကြည့်နေတာတော့နေနေတယ်များကလာပါလို့တခြားသွားပါလားပြိဿံကြီးသွားပါလား။ဒီလိုလူဖြစ်နေတဲ့အကြောင်းမရှိဘူး။တော့အဲ့ဒါကြောင့်မလို့အဲ့ဒီအကြောင်းတရားဒီကြည့်နေတာကိုကာမကိုအကြောင်းတရားကြောင့်အကျိုးဆိုတာဒီမှာခန္ဓာငါးပါးရတယ်လို့ပြောဘူးလား။ကပုံမင်းကြီးပဲတောင်းဒီတောင်းဝဲကိုပင်ဖို့ရဒါကတခါတည်းကြံပြီးတော့မြင်တာအကြောင်း၅ပါးကြောင့်ဒီမှာအကျိုးဘယ်နှပါးရာအကျိုးရတဲ့ကြောင့်ဒီမှာရှိဟောသိတုပ်ပံအကျိုးတပါးဒါပြဋ္ဌာန်းကသင်္ဍန်းကဒီအကြောင်းတရား၅ပါးရတာဒီဘယ်အကျိုးခေါ်လဲသိတုပ်ပံအကျိုးတို့ပြန်အနာကအကျိုးလားသိတုပ်ပံအကျိုးလားသိတုပ်ပံအကျိုးဒီခုဟောဒီဒီကြောင့်အကျိုးတရား၅ပါးဒီခန္ဓာ၅ပါးလားခန္ဓာ၅ပါးလားခန္ဓာ၅ပါးတရားဟောနေတဲ့တရားနာနေတဲ့ခန္ဓာ၅ပါးဒီချက်ခန္ဓာ၅ပါးလားအကျိုးခန္ဓာ၅ပါးလားဒုက္ခခန္ဓာ၅ပါးပါတိစ္ဆာဘာလို့ဒုက္ခတွေရပြီလို့ကိုယ်ကိုယ်တရားတော်ကလူမြင်ရမှာပေါ့အဲ့လိုခန္ဓာ၅ပါးဒီမှာအကျိုးဒုက္ခတိစ္ဆာကဘုရင်စာလူတင်လိုက်ဘာတင်လာလဲအဲ့ဒါပရိယအနေနဲ့ကဒါပဲရတယ်တင်လိုက်တာဒါပြေဘုရင်တရားတော်ကပြောလို့ဆိုသင်ဝင်သင်းလို့မမြင်သေးဘူးနော်အဲ့ဒီညီအောင်ဘာလို့မလဲသိချက်လက်တွေတရားထိုင်ရတယ်။ညီအောင်ဘာလို့မလဲ။လက်တွေလက်တရားထိုင်လိုက်တော့ရောင်းလိုက်ခြင်းနဲ့ကြိုက်တာခက်တာဘာညာခန္ဓာပေါ်တာလေးကိုသင်ရအောင်ပါဘူး။ရောင်းပြီဆိုတဲ့ရောင်းတယ်ဆိုတဲ့တရားတော်ကမမြင်ရဘူးလား။နားတာမမြင်ရဘူးလား။ဒါပေမဲ့နားတယ်လို့အမြင်တတ်တယ်တခြားပေါ်တာလားခန္ဓာပေါ်တာလား။ဩော်နားတယ်ဆိုတာကအမြင်လေးတန်ပြတာတကယ်ပေါ်နေတာခန္ဓာ၅ပါးပဲ။ဒီခန္ဓာ၅ပါးကလို့ပေါ်လို့ခန္ဓာ၅ပါးလို့သိလိုက်ရင်ဘာတို့ပါတိတော်သိတဲ့ခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မသိတဲ့အခါကျအမလေးတော်တော်ကလည်းတခြားတဲ့ဒေါသဖြစ်လာတာဒေါသဖြစ်တော့ဒေါသနဲ့ကံရောက်တော့ကာမဝါဒိစရာတခြားဇာတိကငရဲဇာတိကိုယ်ခန္ဓာရဲ့ကိုယ်ခန္ဓာကိုယ်ကြည့်ပြီးငရဲရောက်မှာဗျအဲ့တော့ခဏလို့ကာယကဝစီကငါးပါးတိကချိန်ရုံနဲ့ငရဲငရဲကိုလွတ်ပါအောင်လားကြားတယ်လို့မပြောဘူးနော်ကြရဲလို့ပြောတဲ့ထဲမှာပါဘူးတို့တော့အဲ့ဒီတော့တီလာလေးနဲ့တိလိမ့်ရုံနဲ့ဒကာတို့ကနေရင်းတာရုပ်ပါမလားမဟုတ်ပါဘူးဘာကြောင့်လဲသူကြပါတော့ဒီခန္ဓာ၅ပါးရတဲ့ခုနာကျင်တာကြိုက်တာခဲတာတွေရှိဘူးလားရှိပါတယ်အဲ့တော့နာကျင်တာကြိုက်တာခဲတာကိုသိမဲ့ခံနေပါဖြစ်တော့ဒါပြီးတော့ခုနကဘာသာလိပါအတေလာကာမိမှုလားကုလားမလဲအဲ့ဒါဘာမှမပတ်ဘူးဒေါသဒီတစ်ခါမှဖြစ်တာလားယနေ့ကဖြစ်နေတာလားယနေ့ကဖြစ်ပြီးဒေါသဒီသူများရောက်ဖြစ်လာတာကိုယ်ခန္ဓာကြောင့်ကိုဖြစ်နေတာကိုယ်ခန္ဓာကြောင့်ကိုဖြစ်နေတဲ့ဒေါသတွေတခြားပေါ်မှလာငရဲသွားမှာလားငရဲပါအဲ့တော့ပြင်လူတသိမ့်ပြီလို့ဘယ်လိုလုပ်သူကလေးတယောက်ရောက်မလဲကြွက်ကြည့်အဲ့ဒါကြောင့်လို့တခါတော့ဩလူပြင်ဒီခန္ဓာကြီးဒီခြားခန္ဓာလားဝိပါကောခန္ဓာလားဝိပါကောခန္ဓာဆိုတဲ့အကြောင်းခန္ဓာနဲ့အကျိုးခန္ဓာဆိုဒါကိုအကြောင်းရကြောင့်ဖြစ်တဲ့အကျိုးဝိပါကောခန္ဓာဒုက္ခသစ္စာကိုလည်းတခါတော့ဘုရားတို့သိဖို့အရင်ကြည့်ဖို့လားအဲ့ဒါဝိပါကောလုံလံကိုလည်းသိရမယ်
mati yin ba chi me win la ai lo mati de twa di khana nga ba ku be khin me twa da tabo ja ni la di cha la tana la do pye awaisa ga awaisa so da di kudula akudula tana di le kudula akudula pye tana so le akudu lobha tana ne pye yin cha pa ma la pye ka da di chin ma la awaisa u sa mu lo pye yin cha da di chin ma la nge ye da di chin ma la na awaisa ga ta le cha da di awaisa ga ai di lo di khana nga ba paw ma ko na jong la chin na kai da kha da atat ta ya ti ma khan nai ne kha jo ဥပမာပြောလို့ဒီခန္ဓာကြီးရလာပြီဆိုတော့ဝိညာဏမဖြစ်တဲ့ကျင်းလို့ရှိရတာရှိပါဘူးယောဂတော့ယောဂတော့ကိုအငြင်းရတဲ့ခန္ဓာမှာတိကျစာရုံလည်းပဲတကားကစိတ်ကြွားတာနဲ့ဘဝတော့လည်းပဲစိတ်ညက်တာနဲ့အမျိုးမျိုးဒုက္ခမပေးဘူးလားပေးပါတယ်ဒီတော့အမျိုးမျိုးတော်တော့ကြဘဝဖောက်ပြဖို့ဓာလိမဖောက်ပြနေလို့လည်းခန္ဓာကစိတ်ညက်တယ်အဲ့လိုစိတ်ညက်တဲ့စိတ်ညက်တဲ့စိတ်မကောင်းတဲ့စိတ်မကောင်းတဲ့လည်းကြာလာဒေါသဒေါသဖြစ်နေဘယ်ဥစ္စာတို့မလဲငရေကြီးဒီမှာဒီလိုဖြစ်ရင်ဒီခန္ဓာကြီးရလာတဲ့ခါကျခန္ဓာ၅ပါးဝိပါကောခန္ဓာဒုက္ခသစ္စာကိုမသိသေးတဲ့ကာလပါလို့ဝိဒာဖြစ်လိုက်၊တနာဖြစ်လိုက်၊ဒေါသဖြစ်လိုက်ဒါပဲလက်ဖြစ်တယ်။အဲ့ဒါဘာဖြစ်လို့ဖြစ်လဲဆိုဒီခန္ဓာကြီးကိုငါလို့ထင်နေလို့ဘာလို့ထင်နေလို့ငါလို့ထင်နေ။ဒီအဲ့ဒီခန္ဓာကြီးကိုနံပါတ်1အရေးကြီးတာတရားဓမ္မကငါလို့မထင်အောင်ခန္ဓာကိုမြင်အောင်ကြည့်။ငါလို့မထင်အောင်ဘာလို့မြင်အောင်ကြည့်ရမလဲ။မြင်အောင်။ခန္ဓာကိုမြင်အောင်ကြည့်ဝိပါကကိုခန္ဓာကြီးလိုက်တော့လည်းတရားဓမ္မတရားသစ္စာလားဒုက္ခသစ္စာလား။ဒုက္ခသစ္စာ။ဒုက္ခသစ္စာကိုမြင်တရားဓမ္မကငါမထင်ဘူးပေါ့နော်။အဲ့ဒီတော့မှဒါကဝိပါကကိုညုံဏ်ကိုမြင်လိုက်တော့ဝိပါကကျတော့ငါမထင်ဘူးဒီတော့မှပရိစ္ဆေသုံးပါးညုံဏ်ကိုပရိစ္ဆေသုံးပါးညုံဏ်ကိုဖြတ်ပြီးတော့သင်ရတယ်ပရိစ္ဆေသုံးပါးညုံဏ်ကိုတကယ်ကမြင်လိုက်ကြားလိုက်နားလိုက်စားလိုက်တွေ့ကြည့်လိုက်ကြံစီလိုက်ကြံစီလိုက်မှအံသောဝဒေါရ၆ပေါ်နဲ့ပေါ်တယ်ညပေါ်တယ်ညကြီးသိကလေးတွေမပေါ်ဘူးလားပေါ်ပါတယ်သိတဲ့သိပေါ်တိုင်းပေါ်တိုင်းခန္ဓာပါနဲ့ပါတို့တော့အဲ့ဒီခန္ဓာ၅ပါးကပြလို့တော့မရဘူးဒါကြောင့်ဘုန်းကြီးဘုရားတော်ကလည်းပြောခဲ့တယ်အဲ့ဒီခန္ဓာ၅ပါးကတရားဓမ္မတွေခွေးမောင်းတဲ့ခန္ဓာ၅ပါးလို့မှတ်ရတယ်။ဘာခန္ဓာ၅ပါးလဲ?ခွေးမောင်း။ဒီဘုံဒီပြောင်းဟုတ်နေတဲ့ခန္ဓာကခုအပြင်ထွက်သွားခွေးပေါက်မှာပေါ့။ဒါပဲနော်။ခုခန္ဓာ၅ပါးကမျက်တရပေါ်တဲ့ခန္ဓာ၅ပါး၊နားပေါ်တဲ့ခန္ဓာ၅ပါး၊အာရုံစောင့်ဝါဒွါရချက်ပေါ်ကတိုက်လို့ပေါ်တဲ့ခန္ဓာ၅ပါးကမြင်မှမမြင်ရတာဘာလို့လို့ခွေးဟောင်းမလဲ။တခြားခန္ဓာလားဉာဏ်မြင်ခန္ဓာလား။အဲ့ဒီဉာဏ်မြင်ခန္ဓာကိုပေါ်တာကိုမသိဘူးဆိုရင်ဘာပြောမလဲ။ဟောစိတ်အနုစိတ်သွားတယ်။တော်တော်အနုစိတ်သွားပြီနော်။အဲ့လိုဆိုဘုန်းကြီးတရားတော်ကလေအဲ့ဒီကိန်းနာဆိုရင်တပည့်တော်တို့ဗျာသာရေးလေးဝေးပြပါဘာမှကိုလုံးလုံးမကောင်းတော့ဖြစ်တော့ပါလေဒီတကားပြောရတော့မသိဘူးဆရာပြောစရာမရှိဘူးအဲ့ဒါတူးစားပြနေခန္ဓာပေါ်တာသိပါ့မသိတဲ့နေတဲ့ဘာဖြစ်ဝေးတာသူဝေးအဲ့တောင်ချင်းကိုမကောင်းတော့ဘူးဆရာဘုန်းကြီးဆောက်ဟောတာမဟုတ်ဘူးနော်အဲ့ဒါကြောင့်မို့အကျိုးတရားဘာလို့ရမလဲခမည်းထုတ်ရတယ်အမှန်တရားဘာလို့ဖြစ်ဖို့ရတယ်အဲ့တော့နေ့စဉ်နေ့လေးသာရေးလေးဝေးပြမယ်သာရေးလေးချိုးဝဲလုံးနေတဲ့အမှန်ကြီးပြင်ဒီကောင်မလာအပြင်သွားမှာအဲဒီကနေပြီးတော့ကိုယ့်ကိုယ်ကိုကျင်ကျင်လေးလက်ချက်ကလေးဟလာငါမလီရဲ့ချဲပြီးနေဒီအမျက်ထုတ်သွားတာလုံးဝအမျက်မထုတ်ရင်ဒီကောင်မလည်းချားပြစ်မှာအကျုံးပြစ်မှာလားအဲဒီကောင်အမျက်ထုတ်ဖို့တက်ဖို့နံပါတ်1ဝိပါကကိုယုံနာခန္ဓာကိုသိရမယ်ဘာလို့သိရမလဲဝိပါကကိုယုံနာခန္ဓာသိရမယ်နံပါတ်1ဒုတိယနံပါတ်2ကပဋိစ္စသမုပ္ပါဒ်ယုံနာခန္ဓာကိုသိရဘာလို့သိရမလဲအဲ့ဒီဝိပါကကိုယုံနာခန္ဓာလည်းဘာမှမသိပရိစ္ဆေကိုယုံနာလည်းဘာမှမသိဘူးဆိုဘာဖြစ်လဲဝိညာဉ်ကိုကြဖြစ်တဲ့ကုနေတွဲကဘလူလာမလဲဘလုံးလုံးဒီဃာဓမ္မတွေသူပရိတ္တတော်မလဲမတက်နိုင်တော့ဘူးအဲ့ဒါကြောင့်မလို့ပရိစ္ဆေကိုပါကိုလိလာမယ်ပရိစ္ဆေကိုသင်ရမယ်သိလို့ငားနေသွားပြီဆိုရင်လက်တွေဘာလို့ရမလဲအားတော့မှာပါရှင်းမရှင်းနေတော့အဲ့တော့ပရိစ္ဆေကိုပါကတရားတော်နဲ့ဆိုမှပြည့်စုံဘူးလားအတိုက်တာလေးတခုတော့ရသွားပြီဆိုရင်ဒီနေ့တော့တော့လည်းနားမယ်ပေါ့နော်ပြီးတော့ကဲလက်တွေကြိုက်ရပရိစ္ဆေကိုပါခုနမြန်မြန်ခန္ဓာကိုမြင်အောင်ဘုရားအားလုံးကြောက်တော့ကဲအားလုံးသုခမေတ္တာပို့ကြရလို့နေကြတော့တတ္တာလောကထာဒုလဗ္ဗမာတွေတတ္တာလောကထာဒုလဗ္ဗမာတွေယဖယားဤတရားစစ်တွေယဖယားဤတရားစစ်တွေဒုတိနေသာကျင်ဟာပူဇေဒုတိနေသာကျင်ဟာပူဇေနိဗ္ဗာန်စံမြတ်နိုင်ပါစေနိဗ္ဗာန်စံမြတ်နိုင်ပါစေသောဘာဒေါသမောဟထေဝေသောဘာဒေါသမောဟထေဝေမေသုံးပါကြီးမပါလေမေသုံးပါကြီးမပါလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေဘဝတည်သမျှထွန်ပါနိုင်ပါစေဘဝတည်သမျှထွန်ပါနိုင်ပါစေအာမောဓမ္မပေါင်းသူတော်ကောင်းတို့ဤကဲ့သို့ဓမ္မဒေသနာဆင်းရပြီးဟောပေါ်ညွှန်ကြားရတဲ့ဓမ္မနန္ဒကောက်ကုသိုလ်သေနာနေတော်ကထိုတရားဒေသနာတော်များကိုယူသေးသော်လည်းနာဂမန္တရရဲ့ကောက်ကိုပေါင်းသူတို့ကြောင့်တရားဟောတရားနာအာမောသူတော်ကောင်းပေါင်းလို့လည်းတော်ကဤတရားပေါ်ယူဖြစ်မြောက်စီမံဆောင်ရွက်တဲ့ကျောင်းတက္ကသိုလ်ဒေါက်တာမောင်မောင်လူမိသားစုများနေတော်က
အလုံးတော်အကျိုးဆောင်များနေတဲ့ကွာဒီနေ့အဟာရအမှုရှင်များပြည့်ရတဲ့ဆံဝဲမိသားစုများအလုံးတော်ပြန်နာပြိတ္တာပေါင်းသူတော်ကောင်းတို့မှာဒုဗ္ဗေကန္တရကရောကန္တရကတတန္တရကဆိုတဲ့ကာသုပိသူရံမျိုးမှာကိဉ္စပါသောလုံလုံကြပြီ၍စိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံလျက်သာသနာအကျိုးပါးစားကျိုးစတဲ့ကိုတူညီထားတဲ့နိုင်ငံတော်ကန္တရကျိုးပုဂ္ဂိုလ်ပုဂ္ဂိုလ်များတွေဖြစ်ကြပြီ၍မဉ္ဇဉ်ပုညေနိဗ္ဗာန်ကိုလင်းမြန်စွာမြတ်မောပြည့်နိုင်ကြပါစေဟုသောပထနာစုပြု၍ဝါပြောင်းလို့မတာတုတံမြဲမြဲခေါ်လိုက်ကြပြီတော့